ရှင်မဟာဗောဓိမြတ်ဆရာတော်ဘုရားကြီးနတ်တလူသာသနာပြုစခန်း၌17ရက်6လ69ခုနှစ်တွင်ဟောကြားတော်မူသောတရားတော်မမီကောင်းတဲ့သုံးမျိုးကိုဘုရားရှင်တက်တော်တင်စားစီုံကဟောခဲ့ရဗျာ။အဲဒီပရဏဂုံသုံးပါးလို့ခေါ်တဲ့ဘုရားဘောတရားဘောသံဃာဘောဒါလည်းမမီရဘူးတဲ့ဗျာ။ဘယ်တော့ပဲဒုက္ခတွေကြုံနေနေအဲတလောက်ပဲသိစဉ်လေးတိုးနေနေတဲ့ဗျအဲ့ဒီဖရာကုန်းတရားကုန်းသံဃာကုန်းမမေ့ရဘူးတဲ့အဲ့ဒီအပမာဒအပမာဒိနာသံဃာတွေဒါတို့ခုပြောတာတဲ့မှန်ပါဗျာအဲ့ဒါတော့ဖရာရှင်သီလပီးတိုင်းပီးတိုင်းပြောတာအချိန်ဘယ်လောက်မှန်းတောင်းတယ်မှန်ပါဗျာမဆွဲနိုင်ပါဘူးဒါလည်းအရေးကြီးလို့မှန်ပါဗျာဟင်မှန်ပါဗျာမမေ့ကောင်းတဲ့ကိစ္စမှန်ပါဗျာဟောဖရာရဲ့ဂုဏ်ကြီးသူသာသနာ့ကြီးတုံးမှတယ်လေမှန်ပါတရားရဲ့ဂုဏ်ကြီးသူသာသနာ့ကြီးတုံးမှသံဃာကြီးသူသာသနာပွင့်လေတုံးမှကြာတာမို့မှန်ပါပါဗျာပြီးတော့ဒုတိယအပမာဒကတော့ဝေယဓမ္မဆိုရယ်တည်မဲ့ကိစ္စအဲ့ဒါနေဖို့တော့မတည်ကြဘူးဗျာတည်ဖို့ကတည်ကြတယ်မှန်ပါပါဟင်မှန်ပါပါဟဲ့လူဘဝရောလူလူနေပြီးလူလူတည်ရအောင်မေတည်ရမှာပါဗျာဟင်နေဖို့ကဘယ်တော့ဘယ်တော့လို့တည်ကြလို့လားမတည်ကြပါဘူးတည်ဖို့ကဘယ်နဲ့တော့တည်ကြပါဗျာဟင်တည်ကြတယ်အဲ့ဒါလည်းမေ့မနေနဲ့တည်မှာပါမမေ့နဲ့သူအခုလုပ်နေတာတွေကတနေမြားလိုက်ကြည့်ရဟိုဟိုလေလုတ်တဲ့နေရာရာလုတ်တဲ့နေရာစီစဉ်ရောဒီဘွားဥစားကုန်းပဲလဲလုတ်နေရာသူလုပ်နေကြတာတွေဟဲ့အဲ့ဒါတွေအကုန်လုံးဟာပြီးဖို့လုပ်နေတာလားနေဖို့လုပ်နေတာလားနေဖို့လုပ်နေပါဗျာဟုတ်လို့လားဗျာမှန်ပါဗျာဟင်ဘုရားစီဝါရေးတို့နေဖို့ຢာတွေလုပ်နေတာကြီးတယ်မဟုတ်ဘူးလားဟုတ်တာတော့နေဖို့ຢာလုပ်တာပါဟင်ပြီးဖို့ຢာရေးလို့ပြီးဖို့အတွက်ကိုဘယ်သူပြင်ပြီးပြီတော့ဘယ်သူမှမပြင်ငါပြင်ဘယ်လိုဘယ်လိုပြင်ပြီးပလားမပြင်သေးပါဗျာဟင်ပြင်ပြီးကြပါလားတို့ခုချိန်ဒီနေဖို့ဒီရောက်ရှောက်လုပ်နေတာပြီးဖို့အတွက်နင်းနင်းလေးမှစဉ်းစားဦးဗျာမှန်ပါဗျာဟင်ကိုတော့လည်းမဆာမိထဲဆန်းတော့လည်းမကွေးမီပြင်းနေတာပဲပြင်းနေပါတို့ရှိတော့တည်တည်ပြသွားတာတွေအများကြီးပါတခဲသွင်းကတည်ပြသွားတာတွေအများကြီးပဲတို့ပြရမယ့်အကြောင်းကိုမတွေးမိတဲ့အတွက်တခဲသွင်းကတည်သွားလဲကိုယ်နဲ့မဆိုင်သလိုပဲမှန်ပါပါဗျဟင်ဟိုလူလားမြောက်တည်သွားတော့ကိုယ်နဲ့မဆိုင်သလိုကြီးပဲမှန်ပါပါဗျတို့တို့နေဖို့ຢာတွေဒါလောက်တာတည်ဖို့ຢာတွေတို့မေ့နေတယ်မှန်ပါပါဗျအဲမေ့နေကြီးနဲ့နေတော့ဒီတည်ဖို့ကိစ္စပြောလာတော့တို့ဘယ်လိုနည်းနဲ့တည်ကြမှာတော့ဟင်ဟင်ဟုတ်ကလားဗျာအဲ့တော့မင်းမင်းကြီးနဲ့ပြီးတော့မင်းမင်းကြီးနဲ့ပြန်အားမပေါ်ကြခင်ဗျာဟုတ်ကလားတို့ဒီကမိကာလအခုဟိုစိတ်နဲ့ကြံပြီးတာတွေရှိတယ်အဲနှုတ်ဖွင့်ပြောတာတွေလည်းရှိတယ်အဲကိုယ်နဲ့လှုပ်တာတွေလည်းရှိတယ်အဲ့ဒါတွေကိုပြုလုပ်မှုမှန်းများကိုကမ်းလို့တော့ဟင်အဲ့ဒီကိုယ်လုခဲ့တုန်းကအဲကြိုက်ရင်ကြိုက်ဆွဲလည်းရှိလိမ့်မယ်မကြိုက်တော့ဟောမကြိုက်ဆွဲလေးတွေလည်းရှိတယ်မတိတော့ဟောမတိတဲ့တိုက်ဆွဲနေတာလေးတွေလည်းရှိဗျာဟင်ပွဲတယ်ပြီးတယ်ဆိုတာမှတ်တမ်းတင်ထားတာပဲအဲ့တော့တို့အဲ့ဒီအစွဲတွေဟာအင်းပေရမိကာလတတိလွတ်ပြတာနဲ့ကမ္မနမိတ်ဖြစ်နေလားပေါ်မယ်တဲ့ဟင်မှန်ပါပါကိုလုခဲ့တဲ့အတိုင်းလားပေါ်မယ်ပေါ့မှန်ပါပါနားပေါ်တဲ့ကမှကောင်းနာနဲ့ပေါ်လို့ချင်းလေဒီတိုင်းပေါ်ခွင့်မရဘယ်တုန်းကဘယ်နေရာမှာဘယ်လိုလှူခဲ့အဲ့ဒါလေးပြပြီးမှဒီပေါ်လေးပေါ်မှာကောင်းမှုပြုတာတော့ကောင်းမှုပြုလုပ်ထားတောင်းကောင်းကျိုးရဖို့ရတော်တော်ခဲရင်လေအကြောင်းငံဖြစ်တဲ့ကြောင်းသူတဲ့တကားကဟိုကိုတူတဲ့ကြောင်းလေးကိုလားပေါ်တယ်ငါကြောင်းပဲလို့စွဲရင်အကြောင်းကံကိုစွဲတဲ့အတွက်အကျိုးကြီးဖြစ်တဲ့ဒီကုသိုလ်ရဲ့ကျိုးပြီးတဲ့ဘုံဘဝမရောက်နိုင်ဘူးစွဲရရင်သွားရမယ်အလူမတရင်ကြောင်းတကားကြောင်းပြန်ဆောင်ရတတ်တယ်အလူမတရင်ဖရာတကားဖရာပြန်ဆောင်ရတတ်တယ်အဲ့တော့ဘယ်ဟာလေးလူတဲ့နေရာလေးကိုပြေနာလေးသာယူပြီးအစွဲလေးတွေကိုတတ်ခဲ့ရတယ်မှန်ပါပါဗျာငါတို့လည်းဆိုတော့ငါဆွဲလည်းတတ်ခဲ့မှန်ပါပါကိုလူတဲ့ဝတ္ထုပစ္စည်းကိုလည်းတတ်ခဲ့မှန်ပါပါဟင်ပြီးတော့လူကံပုဂ္ဂိုလ်ကိုလည်းတတ်ထားခဲ့မှန်ပါပါပြေနာတတ်တဲ့ကလေးရှိအောင်လေမှန်ပါပါဟင်အဲ့တော့ဘယ်လိုတတ်မှာတော့ဖြစ်ပြနေရမှာတင်လေမှန်ပါပါဗျာဟင်မှန်ပါပါဘုံဝါမဲတို့ဒီနေရာနဲ့ပြောရင်ကျောင်းမဆောက်ခင်ကမြေွက်မဟုတ်ဘူးလားမှန်ပါပါအဲကျောင်းဆောက်တော့ကျောင်းဖြစ်လာတယ်မှန်ပါပါဒီကျောင်းလည်းပဲဒီနေ့အကောင့်နဲ့ပြင်လာဟောင်းမှန်ပါပါကြာဟောင်းမှာဟောင်းတော့ဖေးမှာတင်တယ်ဖေးပြီးတော့ကြောင်းမှာတင်တယ်ကြောင်းပါပါတော့မြေကြီးဟာမြေကြီးပဲပြန်ဖြစ်မှာမှန်ပါပါခင်ဗျဟင်မှန်ပါပါအဲ့တော့အဆုံးတီတို့ကြည့်တိုင်းဒီဘောအကောင့်ဖြစ်တော့ဆွဲဦးမလားမဆွဲပါဘူးခင်ဗျဘယ်လောက်ပြင်ထားတာမဆွဲတော့ဘူးမဆွဲပါဘူးအဲ့လောက်ထိကိုတို့ခုရတဲ့ကဖြစ်ပျက်ကိုမြင်အောင်ရှုထားရတယ်မှန်ပါပါခင်ဗျ
မချုလို့ဒေတာနီကိုကိုလှူခဲ့တဲ့ကြောင်းလေးပေါ်လာလို့ကာမနမိတ်ပေါ်လေဒီပေါ်လေးမှလာပြီးပါနေတဲ့ချိန်ကိုသိမယ်ဆိုရင်ဂတိနမိတ်ကလည်းဒီကြောင်းနဲ့လာပေါ်မှာမှန်ပါပါဟင်အဲ့ဒါဒေတာနီကလည်းအကြောင်းငံဖြစ်တဲ့ငါဝတ္ထုပုဂ္ဂိုလ်ထင်တယ်မှန်ပါပါဒီသုံးခုအကြောင်းခံပြီးမှဒီစေတနာကမျိုးစီဖြစ်နေထားခွင့်ရတာမဟုတ်ဘူးလားမှန်ပါပါဟင်အဲ့ဒါငါဝတ္ထုပုဂ္ဂိုလ်ဒီပေါ်ကိုဒါဒီလေသူ့ကြောင်းထင်လေသူ့ဖောက်ပြီးလို့အနည်း20 30ကြာမှပြည့်စည်မယ်ဆိုပါတော့အကြည့်လိုက်လို့ရှိရင်သူ့ပြည့်စည်အကြည့်သာကြောင်းငါဆောက်တုံးကကောအခုအဟောအခုအဟောကနေအဆွေးပြည့်စည်ပွားပြီပဲအလူကံပုဂ္ဂိုလ်လည်းကိုယ်ရင်ပြီးအေးသူလည်းမမြဲဘူးပဲပြည့်စည်တာပဲအဲငါလည်းဒီလိုပဲဆိုရင်ကိုယ်ပြရမှာခေါ်ကြောက်ပါအောင်မကြောက်ပါဘူးကိုယ်ကတည်းကအပင်ပဲဒီဘက်ဒီကြောင်းရောအလူကံပုဂ္ဂိုလ်ရောတွေ့နေပြီလေမှန်ပါပါဟင်အဲ့တော့ငါပေါ်ကဆွဲဦးမလားကြောင်းပေါ်ကမဆွဲပါဘူးဝတ္ထုပုဂ္ဂိုလ်ကမဆွဲပါဘူးအဲ့မဆွဲတော့မှဒီသီရဏလေးရဲ့ထိုက်တန်တဲ့နတ်ဆိုနတ်ကိုသွားပေါ်တာနတ်ရဲ့ပုံပိတ်မှပဋိသေကိုကလူပြန်ဖြစ်ရမယ်ဆိုရင်လားဆိုရင်လည်းကိုဝင်စားရမယ်မိခင်နှစ်ပါးရဲ့မျက်နှာတွေကိုခံစားရမယ်ဖြစ်စဉ်ဥစ္စာယရဏတွေအဲ့ဒါတွေမျက်စီနဲ့လာပေါ်အဲ့ဒါတွေပါလာနေတဲ့ချိန်သူ့ဝင်ရှင်ချုပ်သွားရင်အဲ့ဒီမှာပဋိသန်တွေဝင်နေရတယ်အကြောင်းကိုပင်တိုင်းမှအကျိုးပေါ်တယ်မှန်ပါပါအဲ့ဒါတို့ကောင်းတဲ့နေရာကြတော့လည်းပဲဟိုယုံဌာနများမှာဆိုလို့ရှိရင်ဥမာမဲ့ဒီယုံတစ်ခုမှာအလုတ်ထူးထူးချွန်ချွန်ရှိရင်ဂုံပြူဝဲဆိုတာမလုပ်ဘူးလားဟုတ်ပါဘူးအဲဂုံပြူဝဲလုတ်တဲ့ခါကြလို့ရှိရင်သူကဘယ်တုံးဘယ်တုံးကဘယ်လိုဘယ်လိုစွမ်းဆောင်လဲလို့ဘယ်နဲ့ဘယ်နဲ့ကြောက်တာသူ့ကိုယ်ကိုပေါ်ပြပြီးမှဒီဂုံပြူဝဲကိုထုပေးတာမဟုတ်ဘူးလားဟုတ်ပါဘူးအေးကောင်းမှုနဲ့ကြားတဲ့နေရာလဲဒီတိုင်းသွားရတာဟုတ်ပါဘူးဟင်ဖိုးမှုနဲ့ကြတော့လဲတို့တရားယုံကအမှုစိတ်ပြီးတော့ထောင်ချတဲ့နေရာမှာဒီတိုင်းကြီးမင်းသွားဆိုလို့ရသလားမရပါဘူးဗျာသူကမှုရင်းစိတ်စိတ်ပြီးမှသူပြီးဘယ်တော့ကဘယ်လိုကျူးလွန်ခဲ့တယ်သူကျူးလွန်ခဲ့တဲ့ဟာဆိုရင်ဘယ်ပုံမှန်နဲ့ညီတယ်ဒီဘယ်ပုံမှန်နဲ့ဆိုရင်သူဒီထောင်ဘလောက်ဘလောက်ကြာတယ်လေဆိုတာဖုံးချတာမဟုတ်ဘူးလားမှန်ပါဗျာဟင်အဲ့တော့သူဒီမကောင်းမှုကြောင့်ဖြစ်တာဆိုတော့မကောင်းတဲ့နမိတ်ကလေးပေါ်လာပြီဟင်ကာမနမိတ်ကိုလုခရာလေးပေါ်လေကိုညစ်ခရာလေးညာလေးဒါတွေကံလေးချိုးဖောက်ပြီးတော့ငားနှိုက်သားလားကြက်ရာလေးတွေဟုတ်ကလားဟိမှန်ပါဗျာကြက်ရာလေးတွေပေါ်လာမယ်ပေါ်လာဟာငါဘယ်တော့ကဘယ်လိုလုခဲ့တာဟင်အဲ့လိုပေါ်လာမှာပေါ်လာလို့အဲ့ဒီပေါ်မှာကိုလုတ်ခဲ့တဲ့တတ်မှုတွေလိမ်မှုတွေညှိမှုတွေအဲ့ဒီပေါ်နှလုံးမသားသေးနဲ့ဖြစ်နေတဲ့အချိန်ကျမှဟောကတိမလေးခေါ်လာပေါ်တယ်ပါလားဟင်ပါလားတိတ်ကလာပေါ်တယ်အဲ့ဒီတိမ်သွားမှာဗျအဲ့ဒီသွားတော့တကယ်လို့ဒေဂာနီမိသားစုရဲ့လက်ပေါ်မှာမျက်တော်လေးပုတ်ခတ်နေတရားတော်မှာမှလည်းပြီးပြီဟင်ဟိုဟိုပဲမိသားစုကကိုကြီးမလိုလိုဟိုကိုကြီးမလိုလိုဟိုမျက်နာကြည့်ဒီမျက်နာကြည့်ပုတ်ခတ်ပုတ်ခတ်နေလေဟင်မှန်ပါပါအဲ့ဒီနေရာမှာငါမရှိရင်ဒင်းလေးတို့တော့ဒီစိတ်နဲ့နှလုံးမသားသိနေသေးရေတားနေရေအဲ့ရေရပါမယ်ဆိုရင်ပုဂ္ဂိုလ်ဒီခဏလေးခတိမပြီးပေါ်လာမှန်ပါပါကြက်ရာကြီးတွေအဲ့ဒီခါကျအမလေးပါလေးနဲ့တရားကတန်းဟိုပြောဒီပြောလေမှန်ပါပါဟင်အဲ့ဒီပုဂ္ဂိုလ်ဒီသားရဲ့မျက်နာဟာမဲ့မဲ့ကြီးတယ်ဗျမှန်ပါပါဗျာဟုတ်ဟင်ဒါတော့ငါမိသားစုပဲဒါကငါသားငါသမီးဘသူပဲကတာမန်သူ့ဆွဲလီပေါ့လေအဲ့ဒီဆွဲလီနဲ့လည်းပြေးနေနေဒါမို့မိသားစုပဲခင်းမင်းသိအာကိုသိနေလည်းပြေးနေနေအဲ့ဒီသိနေပြေးတဲ့ပုဂ္ဂိုလ်ကြတော့ဒီကံဒီကာလကြတော့မျက်နာညှူးညှူးလေးနေတယ်ဟင်ညှူးညှူးလေးနဲ့ပြေးရမှာတဲ့ဗျဟင်ဟောတို့ဒီကံဒီကာလကိုပြုထားတဲ့ဒါနမှုကိုပြုထားတဲ့သီလမှုအဲ့ဒီဒါနမှုသီလမှုရဲ့အကျိုးလေးဒါအကြောင်းကံတွေကိုဖြစ်ပျက်ရှုပြီးအင်းအဲ့ဒီဖြစ်ပျက်ရှုလို့အကြောင်းကိုမြှုပ်လိုက်လို့အကျိုးလေးပေါ်လာမှာကိုခံစားရမယ်လူပုံနာရကလေးအေးလူပုံနာရမှာကိုတွေ့ထိခံစားရမယ်ပြီးစဉ်ဥစ္စာချမ်းရံလေးတွေအဲ့ဒါတွေကိုကြည့်ပြီးတာယာပြီးတော့ပီတိတကလေးနဲ့ပြုံးတဲ့ပုဂ္ဂိုလ်ကြတော့ပြုံးပြုံးနေတယ်ဗျာမှန်ပါပါဟင်အဲ့တော့တို့တဲ့မှာဘယ်နဲ့တော့တို့ရွာတွေထဲမှာပြုံးပြုံးလေးနဲ့ပေတဲ့မသားဘယ်နှလုံးကြည့်တော့တွေ့ပါဗျာဟုတ်ဗျာကျက်တဲ့တယ်ဗျာတို့ရွာတယ်တို့ရွာတယ်ပြုံးပြုံးလေးနဲ့ပေတဲ့မသားဘယ်နှလုံးတွေ့ရတော့ဟင်ဟင်ဟောမေးလို့မရတော့ရောနောက်တရားလဲဟင်တို့ကြည့်တော့လာတဲ့ဘူးသီးလေးထောင်ထားတဲ့အတိုင်းမှာလားဟင်ဟောမေးလို့လည်းရဘူးဗျာဟင်ဟောရမေးလို့လည်းရဘူးဗျာတို့တော့ပြောပါပြောပါဆိုတော့ပြောပါဗျာတို့တော့ပြောပါပြောပါဆိုတော့ပြောတော့ဗျာဟင်ဟင်ဟင်ဒီမှာဟင်ပြရပါဖြစ်လို့တော့နေဖို့ကလောက်တာတေဖို့ကပြင်မထားလို့မဟုတ်ဘူးလားမှန်ပါပါဗျာဟင်မှန်ပါပါအဖြေရတော့ဒါပဲလေမှန်ပါပါဟင်မှန်ပါပါတေနေဖို့ကကုန်းလို့ရတယ်တေဖို့တော့ကိုစဉ်းစားမှမစဉ်းစားပဲနဲ့
အဲ့တော့ပြီးတဲ့နေရာမှာမလှဘူးဗောရဟင်မှန်ပါဟင်အဲ့တော့အနေလှတယ်လို့အပီလည်းလှဖို့ရတယ်တို့ကြိုးစားရလေဦးမယ်လားပြတ်တော့အနေလှဖို့လားကြိုးစားနေတာအပီလှဖို့မကြိုးစားသေးဘူးရမှန်ပါဟင်အဲ့တော့ဒီလှဖို့အတွက်လည်းတို့ကြိုးစားဖို့အဲ့တော့ဝေယဓမ္မသင်္ခါရဖွာအဲ့ဒီသိခြင်းတရားပြည့်ခြင်းတရားကိုလည်းမင်းတို့မမေ့ကြနဲ့ကွာတဲ့ဒုတိယမှန်ပါပါအပမာရလေမှန်ပါပါပထမအပမာရကတော့တရဏဂုံသုံးမှာပြင်းလို့ဘယ်တော့မှမင်းနဲ့ကွာမှန်ပါပါဟင်ဒုတိယအပမာရကတော့ဝေယဓမ္မသင်္ခါရမင်းတို့ဘယ်တော့မှမင်းနဲ့ကွာတဲ့ဟုတ်တယ်ဟိမှန်ပါပါဟောတို့နံပါတ်3ကတော့ဒုလဘထင်တယ်ဟိမှန်ပါပါဒါလည်းအပမာရထဲရထဲတယ်ဘယ်တော့မှမင်းနဲ့ဒုလဘဟိမှန်ပါပါတခြားတရားတွေကိုတူဦးဆိုရင်ဒီတူဦးရဲ့ဖျက်သူ့ရဲ့တပ်ပဒညာတော်ကြီးနဲ့ကြည့်လိုက်တယ်ကြည့်လိုက်တော့ဒီပုဂ္ဂိုလ်ငါဟောတဲ့ကျွတ်ပါလားတော့ပထမဆုံးကြည့်ပါမှန်ပါပါဟုတ်လို့ကျွတ်တဲ့ပုဂ္ဂိုလ်သူ့နေရာဖြစ်မှာလားသူခေါ်ပါမှန်ပါပါဟင်မှန်ပါပါကျွတ်မှာသူ့နဲ့တဲ့တဲ့သူ့သာသနာမျက်စိအောက်ကိုမကျွတ်ချင်လေခုတို့သူ့သာသနာတွေကိုကျွတ်တဲ့ပုဂ္ဂိုလ်ဆိုခေါ်သေးတယ်လေမှန်ပါပါဟင်သူ့ဥပကတော်တို့လားဟင်ပြီးတော့သူ့ဟိုတစ္ဆကပရပိုက်တို့မှန်ပါပါဟင်ပြည့်ရရှိသေးတယ်ကွာတကုလတကုလဓာယူလို့ဆိုတာလေပရပိုက်တွေလေအဲ့ဒါတွေကတီဟုတ်ခင်မှာပွင့်သွားကြတာလေတစ္ဆကပရပိုက်ကတီဟုတ်ခင်မှာပွင့်သွားပြီလေမှန်ပါပါဟင်အဲ့လိုခါရကြတော့ခေါ်တယ်မှန်ပါပါဟင်အဲ့တော့တို့ကျွတ်ထိုက်တဲ့ပုဂ္ဂိုလ်ဟုတ်မဟုတ်ဘူးသူကြည့်ပါမှန်ပါကျွတ်ထိုက်တဲ့ပုဂ္ဂိုလ်ဟုတ်ရင်သူ့မှာအစ္ဆာတရားလို့ခေါ်တယ်သူ့ရဲ့ဇယက်ဘယ်လိုနေတယ်တာကြည့်သူ့တရားကြည့်ပြီးမှသူ့ကိုဘယ်တရားနဲ့ဟောမှကဲ့မယ်ဆိုတာကြည့်မှန်ပါသူ့တရားနဲ့ကဲ့မယ်တရားပေါ့မှန်ပါဟင်သူ့ဘယ်တော့မှမလုပ်ခဲ့ဘူးလေအဲ့တော့သူလုပ်ခဲ့တာနဲ့ဆိုဘယ်ဟာဟောရမလဲဒါကို तू ကြည့်ရပါလေကြည့်ပြီးဟောချတာလေမှန်ပါဟင်တချီပဲတခါပဲအခုရှိနေတဲ့ဓမ္မခန္ဓာဝါချက်ပေါင်းလေးတော့ပေါ့လေမှန်ပါပါအဲ့ဒါတဏှာမှာတစ်ခါပဲတဏှာပဲတစ်ခါပဲနှစ်ခါဟောတာမရှိပါဘူးမှန်ပါပါရဲလာပါတယ်တစ်ခါတစ်ခါပဲသူ့ရဲ့ပုဂ္ဂိုလ်ကိုလိုက်ပြီးတော့ဟောသွားတာတို့ဒီအပမာရဒုလဘအပမာရကြတော့နေတိုင်းဟောမှန်ပါပါဟင်မှန်ပါတို့ဆိုးတာပြန်လို့လဲဆိုးပါတည်းဗျာတို့ခန္ဓာကိုယ်တိုက်တက်ခါနီးကြတော့တို့ဘုရားရှင်ကဟိုလာတော့ဖဏမပါပဲကိုဟဲ့အဲ့တော့ခန္ဓာကိုယ်တိတိုက်တက်မယ်ဆိုရင်ခြေသေးရေသုံးတာခြေသေးရေဖေးအဲ့ဒီမှာသူ့ရဲ့အချာရံဖြစ်တဲ့တန်ဃာတော်တွေကတို့ခြေသေးရေဖေးပြတာလေအဲ့ဒီချိန်လေးမှာအဲ့ဒီဒုံလကကိုဟောတယ်ဟင်အဲ့လိုလဲဆိုပါတပြားပြီးတော့ညံ့နေသူ့ခန္ဓာကိုရေချိုးပြီးတော့ခန္ဓာကိုယ်တိတိုက်ပြီးမှာတို့နှစ်ထပ်တင်ကန်းကြီးကခစ်တာလေးချိုးပြီးတော့ပုံဝင်လေးရအောင်နေတဲ့ဗျာနေပြီးတော့မှသူ့တန်ဃာတော်တွေကြွလာပြီးမေးလို့ရမေးပေါ့လေဟေးသူတို့ရှောက်လို့ဒါတွေရှောက်ပေါ့ဗျာဟေးရှောက်ပြီးပြီးပါပြီးပြီဆိုတော့မှဟောတို့ခန္ဓာကိုယ်တိတ်ပြန်တက်ခံနေကြတယ်ဟောတယ်လို့ဆိုပါတည်းဗျာမှန်ပါပါသူတို့ဆိုတာနှမျိုးတွေ့ဘူးပါတည်းဗျာမှန်ပါပါဟေးအဲ့တော့ဘလောက်ထိဒီဒုံကပါကိုဟောကြအောင်ဆိုတော့16425ချိန်မှန်ပါပါဟေးမှန်ပါပါတန်တရားတစ်ချိန်ပဲဟေး45ဝါကာလတလုံးပေါ့လေမှန်ပါပါအဲ့တော့ဂျပန်365ရက်နဲ့ဟိုသူပေါ်တဲ့ဟို45ပါတက်တန်းနဲ့ကျက်လိုက်ပေါ့ဗျာအဲ့ဒါသူရဲ့ပေါ်တဲ့ချိန်ပေါင်းနေထွက်လာတယ်မဗျာဟင်ပေါ်တို့စာရတော့ဖတ်တန်းတင်တာ16425ချိန်ခေါ်သွားတယ်ဒီတုံကပါဟင်တခြားတရားကိုတစ်ချိန်လဲဒါကြတော့ဘာဖြစ်လို့နေတိုင်းခေါ်ရတော့တော့အကြီးကြီးလေးကိုဟုတ်ကလားတော့အတ္တမရမိစ္ဆာနဲ့ကွာတဲ့ဟုတ်ကလားဟင်ဟင်အကြီးကြီးလုံးလို့ထတ်ချီတက်လဲလဲခေါ်တယ်ဟုတ်ကလားအရေးကြီးလုံးလို့အရေးကြီးလုံးလို့တို့အဲ့တော့စာလို့တော့ဒုံလပဘောကွယ်ဓမ္မလို့ပြောရင်တော့ရှားပါပြည့်စီလို့ပြောရမှာပေါ့မှန်ပါပါဟင်ရှားပါပြည့်စီရှားပါပြည့်စီဘယ်တော့ရှားပါတော့ဟင်အင်မတိအင်မတန်ရှားပါပြည့်စီလို့ပြောရမှာပေါ့မှန်ပါပါဟင်ကြောက်ခဲနေရာတိုင်းရတယ်ဗရမညာလည်းကြောက်ခဲပဲနေရာတိုင်းမရဘူးမှန်ပါပါတောင်းဗရမညာပြီဟိုလောကီမှာတော့ဒုံလပလို့ပဲသုံးရမှာပဲမှန်ပါပါဟုတ်ကလားဟိဒီတော့ဒုံလအဲ့ဒီဗရမညာတိဒီနေရာမထွက်ခုနေရာထွက်ပါပါဗျာဟုတ်ရင်ပါပါဗျာဟင်တို့ဒီနားမထွက်ဟိုနားထွက်တယ်ဒီတိုင်းဒီမထွက်ဟိုတိုင်းဒီထွက်တယ်ဟိပါပါတို့ကြရားရရှိတဲ့နေရာထွက်မှာပဲပါပါဟင်ပါပါဖះဆိုတာကြတော့ကြည့်နိုင်မပွင့်ဘူးဗျာပါပါဗျာဟင်ပါပါဗျာတို့ကဘာမှာတုံညကဘာဆိုဖះတခုမှမပွင့်တဲ့ကဘာတွေရှိပါပါဗျာဟင်ခုလိုကဘာကြီးတော့ဒီမဲ့ခုလိုလူနေတော့ကသူ့ရဲ့ကံဖိဖိအတိုင်းလေးအဖြစ်လေးအတိုင်းတတိခန်းနေပါတော်ရည်တို့တဲ့မြင့်နဲ့မတ်ဒီဒီတော့အောက်ဖြစ်တဲ့ဒီဓာရီဓာရီလည်းရှိမှာပဲရှိပါပါဗျာဟင်ဘုရားဘုရားဆိုဖြစ်ပါပါကိုနိုင်ဒါလိုတုံ့ရကဘာပါရှိပြီးတော့ဒီတကမာလုံးကဘာတတန်ကြီးအပီးအသဟုံးမှာဘုရားတဆူတဲ့ပွင့်နဲ့ကဘာလည်းရှိ
်ဟင်အဲ့ဒါကျတော့တာရခဘာနဲ့တူတယ်မှန်ပါပြီးတော့နှစ်ဆူပြေးလိုက်ကျတော့မန္တခဘာမှန်ပါဗျာဟင်မှန်ပါပြီးတော့ဒုဗ္ဗာတော့၃ဆူ၄ဆူထိဖွင့်လာတယ်တူတယ်ကွယ်မှန်ပါမန္တခဘာဆိုတာတာရမန္တခဘာဆိုလည်းရှိသေးတယ်ကွယ်မှန်ပါဗျာတဲ့ဒီနေရာမှာ၅ဆူပြေးနေတော့ဖရခဘာမှန်ပါဗျာဟင်အဲ့ဒါကဘာမှာခွဲတည်းဗျာတဆူပွင့်နှစ်ဆူပွင့်၃ဆူပွင့်၄ဆူပွင့်ဟင်မှန်ပါဗျာဟင်ပြီးတော့မှ၅ဆူပွင့်မှန်ပါဗျာအဲ့ဒါခွဲသေးဗျာအဲ့ဒါဒီဖျားရှိတိုင်းဟိုတို့ကဘာကြီးပေါ်လာတိုင်းဟိုဖျားမပွင့်ဘူးအဲ့တော့တို့အခုဟောရမဖျားရှင်နဲ့ပြောတာတော့ဟောရမဖျားရှင်မပွင့်ခင်မှာဖျားရှင်ပေါင်းနှစ်ချက်ရှိစုပဲရှိတယ်ကဘာပေါင်းလေးအသိချင်းနဲ့ကဘာတစ်သိမှန်ပါပါဗျာလေးအသိချင်းဆိုတာတို့ကလားဟေးတတိနဲ့ပြောလို့ရှိရင်သင်္ချာနဲ့ပြောရင်တော့ကတိ40မှန်ပါပါခက်ကလေးကိုတင်ချီလာမှန်ပါပါလေးတင်ချီတော့ကတိလေးတဲ့နေမှာပေါ့မှန်ပါပါကဘာကြီးဒီလိုတီးလာလိုက်ပြတ်သွားလိုက်မှန်ပါပါဒီအစိမ့်ချက်ကတသိမ့်မှန်ပါပါဟုတ်ကဲ့မှန်ပါပါဒါကတော့တင်ချာနဲ့ပြောတာပါမှန်ပါပါတို့တင်ချာမဟုတ်တဲ့အခါကျတော့လေးအတင်ချီဆိုတာရည်တွက်လို့မရအောင်ကဘာကြီးတီးလာလိုက်ပြတ်လာလိုက်တီးလာလိုက်ပြတ်လာလိုက်အဲ့လိုရည်တွက်လို့မရနိုင်တာလေးချိန်လို့တဆုံးလို့တယ်မှန်ပါပါဒါလေးတင်ချီမှန်ပါပါရည်တွက်လို့ရတဲ့ကဘာတော့တသိမ့်မှန်ပါပါဟင်အဲ့ဒီလေးတင်ချီနဲ့ကဘာတသိမ့်မှာပွင့်နေဖရာမျက်ရှိရှိဆိုတဲ့ရင်မှန်ပါပါဘယ်လောက်နေလဲပါဟင်လဲပါဟင်မင်းတို့ဟုတ်မှန်ပါပါလက်ဆက်ရှိသူတွေရဲ့မှန်ပါပါတို့ဒီကိုခေါ်လာမှာတော့မှာလေမှန်ပါပါတားရှိတယ်မှန်ပါပါအဲ့ဒါလေးတင်ချီဟိုတို့တင်ချာနဲ့ပြလို့ရှိရင်တင်ချာဟိုတို့ကဘာပေါင်းလာထင်တယ်ဟိ40လားမှန်ပါပါဗျာကဘာပေါင်း40ကဘာလားဟင်တို့ပေါင်း40လားကတိ40ကတိ40ကတိ40နော်ကတိပေါင်း40ပြီးတော့ဟိုးသက်တသိမ့်တကယ်ဆိုတော့ဒီကတိပေါင်း40နဲ့တသိန်းနဲ့မှာတသိန်းလောက်ပြည့်နေဆိုရင်တော်တော်လေးပေါ်တယ်ပြောရမှာပေါ့။ဟုတ်တယ်ပြောရမှာပါဗျ။ဟင်မှန်ပါဗျ။ဒါရင်တို့တပေါင်းလောက်ပြည့်ရင်ဘောဟဲ့။အဲ့ဒါဆိုရင်ကမနေသေးပါဗျ။တထောင်လောက်ဘောဟဲ့။တထောင်လောက်ဆိုလည်းမနေသေးပါဗျ။တရာလောက်ဘောဟဲ့။တရာလောက်ဆိုလည်းပြောပါဗျ။ဟင်နေပါပါဗျာတရာလောက်။ကုလားလားမဖက်ရှိသူတို့ဗျ။မှန်ပါဗျာ။ဘယ်လောက်နေ။နေတယ်ရောနေပါလားဗျာ။ဒါမှရခဲလုံးလို့။မှန်ပါပါ။ရှားပါလုံးလို့။မှန်ပါပါ။ဟင်ရှားပါတဲ့ဒီစီတွေ့နေပါရဲ့နဲ့ကြောခွာပြမှာသူမှန်ပါပါဗျာဖျားချင်းကအများရန်တရီပြီးတယ်မှန်ပါပါပြီးတော့လူကလည်းဒီတိုင်းပဲတင်လေဗျမှန်ပါပါဗျာဟင်တို့ဘဝရှိတိုင်းလူမဖြစ်နိုင်ဘူးလေမဖြစ်နိုင်ပါဗျာဟင်မှန်ပါဟင်ဘဝရှိတိုင်းလူမဖြစ်နိုင်ဘူးဗျတို့စားတဲ့အတိုင်းဆိုရင်တော့တိရစ္ဆာန်ဘဝတရားလောက်မှလူတဘဝလာလာရမှန်ပါပါဗျာဟင်မှန်ပါတို့လူဘဝမှာဟောဟိုလူဖြစ်ဖို့လုပ်တဲ့ကုသိုလ်နဲ့ဟိုတရိစ္ဆာန်ဖြစ်ဖို့မတိသိနဲ့လုပ်တဲ့အာဟုသူပဲကများတော့တိသိနဲ့လုပ်တဲ့အာဟုသူပါများတနေ့တနေ့လေးသိင်းတော့ကြီးဘောဟုတ်မဟုတ်မှန်ပါဗျာဟင်တရိစ္ဆာန်ဘဝတရားမှလူတဘဝဆိုတာတော့သာသာထူးထူးပေးထားတယ်ထင်တာမှန်ပါဗျာဒီလိုတဲ့အတိုင်းဆိုရင်တော့မှန်ပါဟင်မနဲ့တို့ပါတော့ဟိုအာယုန်တက်ကိုဖျားချစ်ခိုးသူလည်းချီးကောင်းရှိပါလိမ့်မယ်မှန်ပါ24နာရီပါလိမ့်အဲ့ဒါဘယ်လောက်လောက်ချီးခိုးကြတော့အများဆုံးတနာရီပါပဲတနာရီဟင်ပြီးတော့နေ့ဟိုသွန်းတော်ကတ္တာဟောဘယ်လောက်ရှိတော့ရဟတာဒီအဲတဏှာရီနဲ့15မိနစ်ညနေဖျားဝတ်တက်တာဟောအဲအလုံးစုံတဏှာရီပါပဲပြတဏှာရီတော့2နာရီနဲ့15မိနစ်မှန်ပါဗျာဟင်အဲ့ဒီမှာကောမင်းနဲ့ကိုဖျားဝတ်တက်တော့ဩကာသဖွေးမတ်တာကိုဖျားစီကိုတိတဲ့ရောက်လာဖိတ်မရောက်ပါဘူးဩကာသတပုံလုံးလေမှန်ပါဗျာဟင်အစိမ့်တရားဆိုတော့ဟောကြောက်အဲ့ဒီကြားရကိုဆွဲဟိုဆွဲထုတ်ပြပါလေမနေဘူးတဲ့ဆွဲပါပါဟင်မှန်ပါဟုတ်လားမှန်ပါဟိုအရဟတာကြီးကြတော့အပေါ်ကြီးရောက်ကြလားမရောက်ပါဘူးဗျာရောက်မှမထင်ပါဘူးမရောက်ပါဘူးဟင်ညညနေထအော်တော့ဟောတဏှာရောမရောက်ပါဘူးဗျာအဲ့ဒီ2နာရီ15မိနစ်တကားကွာမောဟဘိတ်ကတော်တော်ထုတ်ယူသေးတယ်အသေးလေးနဲ့မှန်ပါဟင်မှန်ပါအဲ့တော့ဒီ2နာရီ15မိနစ်ဆိုလို့ရှိရင်ဟိုဘက်က20နာရီနဲ့45မိနစ်မှန်ပါ24နာရီမှာမှန်ပါ27နာရီနဲ့45မိနစ်ခါအဲ့ဒါမောဟနေပြီမှန်ပါပါဟင်ကဲအဲ့ဒါဒိဋ္ဌံဘဝတရားမှာလူတဘဝရတယ်ဆိုတာတတော်တော်ကိုတာတာထူးထူးပြောထားတာဖြစ်တယ်မှန်ပါပါတတော်တော်ကိုတာတာထူးထူးပြောတာဟင်မှန်ပါဟုတ်ကလားဟင်မှန်ပါအဲ့ဒါလူဘဝကောဘဝရှိတဲ့လူမဖြစ်နိုင်ဘူးဖြစ်နိုင်ပါဟင်လူဖြစ်တိုင်းကတာတာနဲ့ကျုံနိုင်မှာသူကျုံနိုင်ဘူးဒါမှမဟုတ်လူဘဝနဲ့ရခဲလုံးလို့ဟဲ့ရခဲတယ်ရခဲတယ်ပြောတာမှန်ပါဗျာ။ဟင်ရခဲလို့ကိုရခဲတယ်လို့ပြောတာ။မှန်ပါဗျာ။ဟင်အဲ့တော့ဒုက္ခဒုက္ခနဲ့ပြောပါလေ။မနုဿတ္တပါဒဒုဏ္ဏတလို့ပြောတာ။ဘာဖြစ်လို့လူဦးကြီးဒီလောက်များတယ်လဲ။
ตาลูเรนပြောတဲ့စကားတွေပါဗျာဟင်ဟင်အဲ့တော့ခုဒိုးရွာတွေဒိုးရွာတွေဒိုးမျိုးတွေဒိုးမျိုးတွေမှာရှိတဲ့လူဦးကြီးကခဏတော့ရွာခေါင်းရင်းကဘဝဆိတ်အောင်တော့ဦးသားမရှိသေးဘူးမရှိပါဗျာခြာဘုံတွေကလည်းခဏထားလိုက်ဦးခဏထားလိုက်ဦးဟင်ဟုတ်ဟင်ခြာဘုံတွေတို့ဘာလို့ခဏထားလိုက်ဦးဟင်မျိုးသမီးရွာတွေရွာမှာရှိတာလေအဲ့ဒီမျိုးခေါင်းရင်းရွာခေါင်းရင်းကဘဝဆိတ်အောင်တော့ဦးသားဦးကြီးမရှိဘူးတက်ကြည့်တက်ကြည့်တခါတို့စာပြောနဲ့ပြောမပေါ်ဗျာတို့ဒီအရိယတိုက်လို့ခေါ်တာဟုတ်ကဲ့အဲ့ဒါကိုအရိယကိုအင်္ဂလိပ်လိုထွက်တော့အေရှလိုထွက်နေတာတာလိကအရိယတိုက်အရိယကိုခဏလို့အင်္ဂလိပ်လိုရေးပြီးဟိုဘုံကြီးကမပြီးမသားနဲ့ကြံတော့အေရှဖြစ်နေတာဟုတ်ပမာလိုအရိယတိုက်ပါဠိလိုအရိယအဲ့ဒီအရိယတိုက်လို့ခေါ်တဲ့အာရှတိုက်မှာယူသနာတစ်ပေါင်းရှိတယ်အခြေဝန်ဟင်ဟိုယူသနာတပေါက်မှာဟိုသူ့ပင်လေတွေတမုတ်ကရာတွေ6လေးညစ်တီအဲ့လိုဟာပြောတာယူသနာ၄တောင်တို့ဒီကိုင်းမြေဖြစ်နေတာယူသနာ6တောင်ရှိတယ်အဲ့တော့အဲ့ဒီရေတွေထဲမှာလူတွေနေတာလားတိတ်ခံနေတာလားအဲ့တော့တို့တပေါက်နဲ့က၄တောင်နှုတ်လိုက်ကြတော့၄တောင်နှုတ်လိုက်၄တောင်နှုတ်လိုက်6တောင်ကြမ်းတယ်6တောင်မှာမြို့တွေရွာတွေတဲထားတဲ့ဟာက3000နဲ့လားတဲဖြစ်နေတာ3000နဲ့လားအခုသကောင်စင်းရင်တော့မဟုတ်ဘူးပေါ့အရင်သကောင်စင်းရင်ပေါ့အဲ့တော့အဲ့ဒီတော3000မှာဟောလူနဲ့တရိษံပဲဟာတွေတော့အဲ့တော့ဟိုကိုယ်မှန်နေတဲ့တရိษံနဲ့ဒီမှန်နေတဲ့တရိษံ5000ပါပါဗျာဟုတ်ကလားပါပါလုပ်လိုက်ဘယ်လောက်ကြာ3000 3000မှာလဲရွာသေးပေါ့လေတို့ရွာဆိုတာတော့ဟင်မွေးထားတဲ့ငွားဒီကြက်ဒီဝက်ဒီခွေးဒီဟုတ်ကဲ့ပြည်ရွာတဲ့ပါအိမ်လေးအိမ်ထဲမှာနေတဲ့ပုဝဲဆိတ်ပိုးဟာကျွတ်နဲ့အိမ်ကဥကြီးတဲ့ဘယ်ကများတော့ဖို့အဖေရောဟုတ်ကလားဟုတ်ပါမလားဟုတ်ပါဆက်ပါဘွေလေဟုတ်ပါတို့ကလူတွေများတယ်ထင်တာကိုငါရဲ့ဒီမိရဲ့ပြည်ရပြည်ရတော့ဟင်တော်လိုက်ကြမှာကလားကြာဟေ့အဲ့တော့ကိုဒီလူမျိုးတုံးတောင်ထဲမှာလဲအဲ့ဒီမျိုးတွေမျိုးတွေမျိုးတွေလိုက်လေဒိဋ္ဌံတွေအများကြီးရှင်တာရှင်ပါတော့တော့လိုက်ရှင်ပါပဲလေလူလည်းတွက်ဖက်နေကြနေကြတဲ့ဒိဋ္ဌံတွေလေအများကြီးပြအဲ့တော့ဒီရွာတွေကတုံးတောင်မှာဟောလူနဲ့တို့ဒိဋ္ဌံနဲ့ဘယ်ကများတော့အဲ့တော့လူဦးကြီးကနေနေလေအဲ့ဒီလူဦးကြီးထဲမှာလဲအဖိုးတယောက်ထဲမှာပိုးအမျိုးပေါင်း80ရှိတာဖိုးတိုက်ထဲမှာအမျိုးပေါင်းကြတာအကောင်တော့မဟုတ်ဘူးနော်အမျိုးပေါင်းတို့ဒီမှာရှမ်းလူမျိုးဟိုဗမာလူမျိုးတရုတ်လူမျိုးချင်းလူမျိုးဟိုကချင်လူမျိုးဆိုတဲ့လူမျိုးလို့လေအဲလိုမျိုးသင်းတိုင်းအမျိုးကိုအဖိုးတိုက်ထဲမှာပိုးမျိုးပေါင်း80ရှိတယ်တို့တယောက်တယောက်ထဲမှာဟင်အကောင်တော့မဟုတ်ဘူးတို့ပိုက်ထဲမှာပဲဟိုကြီးပင်ရတယ်တို့ပိုက်ထဲမှာပဲအိမ်တော်တာမွေတို့ပိုက်ထဲမှာပဲချီပါတယ်ပြီးပါတယ်ဟုတ်ကဲ့ဒီစားတဲ့အစာတော့ကိုစားတော့ပြီးနေတယ်ပြီးပြီးတော့လည်းဒုတိုက်သေးပဲပြင်းရင်းချင်းဖြစ်နေပြီးတယ်အဲ့လိုပိုးအမျိုးပေါင်း80ရှိတယ်တဲ့ဒါနဲ့တွေ့ရင်တော့လူတန်ဖို့တိတော့ပါပဲတိတော့ပါလူဘယ်တော့ရှားနေပြည်ဟင်တောက်လေးဖြစ်သွားရဖို့ခင်းနေခင်းပါဗျဟုတ်ကဲ့ပါဟင်ဒီတိုင်းကြည့်လိုက်ရင်တော့လူတွေများတယ်လို့ထင်ရတာပေါ့ဟင်သူ့ကနေသူချကြည့်လိုက်တာဟင်ပါပါပြီးတော့ဒီလူတယောက်ကလေးရဖို့ရတဲ့ဆိုရတဲ့ဒီလူတယောက်မှာဒီကလေးတိရစ္ဆာန်ဘဝတရားလောက်ဖြစ်ပြီးမှတို့တဘဝတဘဝဟိုအကုသိုလ်ရှင်ကိုင်းကြီးဆိုမှငါတော့ကိုင်းကြီးကအားတော့ကိုင်းသားပြီးမင်းသားပြီးတော့ဟိုအဲတစ်ခေါက်ပြောင်းအောင်ဆိုလုပ်ပြီလားမှန်ပါပါအဲ့ဒီအမေမဟုတ်တာတွေလုပ်ပြီးငါစီလာခဲ့အောင်ပေါ့မှန်ပါပါဟုတ်တယ်အခုဟုတ်တာတွေလုပ်ပြီးပေါ်တတ်ပါလားမဟုတ်တာတွေလုပ်ပြီးငါစီတောင်းပါဟင်ငါစီပြန်ရမှာမရပါဘူးဘုဖို့မကြည့်လေမင်းကဟိုပဲလဲရတယ်ဒီနေ့ဒီကရောက်ဟင်တင်းနေနေနေကြဟင်ဘုန်းတော်ရံပြေးနေဟင်ဟင်အဲ့တော့လူကြီးတွေတစ်ခေါက်တစ်ခေါက်ပဲဟိုကအကုသိုလ်ရှင်ကိုကြီးဆိုတာဒီကုသိုလ်တွေကတစ်ခေါက်တစ်ခေါက်လာရတယ်။ဒါမို့လူပေါ်မှာရောက်ဖို့လေတော်တော်ခိုင်းနေလာပါတယ်။အဲ့ဒါတော့ဒါလေးလည်းတတိမရကြမှာဆိုလို့ဟင်အဲ့တော့ဒီတော့တံမိုးကြီးတာလေးတွေကိုတို့ကမိဘကအမွေပေးထားတဲ့ရွှေလေးတွေငွေလေးတွေကိုဖဲပောင်ချသလိုမလုပ်ကြနဲ့ပါလာပါဟင်ပါလာပါဒီထေရီရိုင်းကိုဖြုံးပြလိုက်တယ်လို့တော့မလုပ်ကြနဲ့ဟုတ်ကလားဟင်ပါလာပါဒီလောက်တံမိုးကြီးတာကြီးကိုတံမိုးကြီးတာကြီးကိုအလကားသ
แต่แต่ท่องขึ้นมาสู่ที่พญาตรีปี้ล่ะมาแล้วครับถูกกว่าฮะมาแล้วครับที่เราตามหมู่จีราจีดิมาแล้วครับเออๆที่กามุขขันธ์ล้ําหมู่สู่ล่ะคุ้ยขึ้นได้ยะฮะแต่ว่าขึ้นได้ยะฮะครับเอ๊ะเป็นโบราณยะยะกามุขขันธ์ล้ําหมู่มะเล้บอกยะบาระคราวนี้ลงนี่แหละดูโบราณยะนี่แหละคุยเอ๊ะดีแต่มะกะดิเว้ยอภิญญาอ๋อลงได้นะมาแล้วครับเอ๊ะที่กามุขขันธ์ล้ํามาตันแหละลูผิดผู้ยะเตนะนับผิดผู้ยะเตนะသမားဖြစ်ဖို့ရတဲ့တာအရိယာဖြစ်ဖို့ရတဲ့တာဒီပြအကုန်ရတယ်ဟင်အဲ့ဒီအခွင့်အရေးတွေကိုမယူမာသို့လို့တိမို့ရင်ရတာတဲ့မိဘကပေးခဲ့တဲ့အမွေလေးတွေကိုဖဲထိုင်ချမှာသို့လို့ဟင်တခြားမိဘကိုအလဟတာဖြုံးပြမှာသို့လို့ဖရာတိပေးခဲ့တယ်ဟင်အဲ့ဒါလို့ဖြစ်ဖို့လဲတော်တော်ခင်းရင်ဇာပါလုံးလို့သုံးတော့လို့သုံးဟုတ်တယ်နဲ့ဟိဟင်ပြီးတော့လူဖြစ်လာတဲ့ဖရာတာကလာယုံဘူးလဲတော်တော်ခင်းရင်ပါပါဟင်ယုံမှုတော်တော်ခင်းရင်လေဟင်လူတိုင်းဖရာတာကလာယုံလို့လားဗျာမယုံပါဘူးယုံဘူးဗျာယုံဘူးဗျာယုံဘူးဗျာဟင်လေယုံသူ့ဖရာရှင်လက်ထက်တုန်းကတော့သူ့ကြီးတော်အနန္တကိုတဲလေးကော်ပြီးပြတယ်ပါပါဒီတဲလေးကွာတဲ့ဟိုမိသူနဲ့ဖရာကများတော့မမေးအဲ့ဒါကျင်ဖရာကမိသူနဲ့ဆိုတော့ရှင်မြတ်ဒါလေးကဘာမှပြောပါလောက်တာမဟုတ်ပါဘူးပါပါအေးကွာတဲ့ငါဖရာတာကလာယုံနေတာတော့ဒါလောက်ပါပါဟင်ก็ไม่ไม่ยอมกูครับมาล่ะครับหึมาล่ะไก่ขาเรายอมนะมาล่ะครับเออไปเลยไก่ขาก็ไปไปไก่นี่โหก็ก้องได้ไก่ไก่นี่ล่ะถูกล่ะมะยาปาธนาเนี่ยพญาปาธนาเปปูจีนูโหมะยาตาพญาปาธนาครับมาล่ะถูกล่ะครับมาล่ะหึมาล่ะอธิบาราปาราปาราวินโหมาล่ะครับถูกป่ะมะล่ะครับอะเตพุ้งมีล่ะครับล่ะหึหึปาราตัวสกาเปล่าล่ะหึသာမုစကားကိုသိအောင်ဝါရပါတော့ထဲ့တော့မှာဘာသာဝါရလို့သုံးတယ်ဟင်အဲ့တော့ဖခင်ပြောတဲ့စကားသည်ဗုဒ္ဓဘာသာဟင်ဘာသာဝင်ဆိုတာဖခင်ပြောတဲ့စကားအတိုင်းတက်ဝင်ယုံကြည်တာကိုပြောတာတဲ့ဘာသာဝင်လို့သုံးတယ်အဲ့တော့ဖခင်စကားကိုယုံကြည်တဲ့ဝင်ပြီးလိုက်လာရင်အဲ့ဒါဖခင်ဘာသာပဲမယားစကားယုံကြည်တဲ့ဝင်ပြီးလိုက်လာရင်ဟောမယားဘာသာဖြစ်မှာဖခင်ဘာသာဝင်မယ်အခုဘယ်ဘာသာဝင်လို့ဖခင်ဘာသာဝေမာပရှိသေးတာဟုတ်ဝေမေတာမေးတာဗျာဟင်ဖရာခိုင်းတာဘယ်လောက်လုပ်တုံးဒီနေ့ခိုင်းတာဘယ်လောက်လုပ်တုံးဒါယင်မေးရမှာဟုတ်ရသေးသေးမှာဖရာခိုင်းတာဘယ်လောက်လုပ်ပြီးပြီးတော့ဒီနေ့ခိုင်းတာဘယ်လောက်လုပ်ပြီးပြီးတော့ဒီနေ့ခိုင်းတာဗျာဟာတပည့်တို့ဒီနေ့လုပ်ပြီးတော့ဖရာပါတော်ကိုပြင်မနေပါဘူးဗျာမပြရပါဘူးဟုတ်ကလားရှင်းနေကြကဒီနေ့ကြားပါဦးမယ်ဒီနေ့ကိုယ်ကပြောမနေလို့ဟင်ဟင်အဲ့တော့တို့ဒီယုံကြည်ဖို့လည်းတော်တော်ခဲရင်လေတို့ဘုရားဘာသာတာဖြစ်တာပဲအာနိစ္စဆိုတာကိုလက်မခံလိုက်ဘူးနော်မနေ့ကကပဲဒီကနေ့ကငါပဲရှိသေးတယ်မှန်ပါပါလားလက်ခံမလားမခံသေးပါဘူးဟင်ခမားဖေးဒီတော့ဆိုတပူပြမရှိဘူးခမားဖေးဟင်ဟုတ်ကလားမှန်ပါဟင်ဟိုအဖေးနဲ့ဆိုဘိုးကြီးနဲ့ပြောရမှာပေါ့အဖေးဖေးဒီတော့ဆိုဘိုးကြီးနဲ့ပြောမှာပဲမှန်ပါအဖေးသားဒီတော့ဆိုတင်ကြီးနဲ့ပြောမှာပဲမှန်ပါဟင်ကျုပ်ကပြောမှာဘိုးတို့မရှိဘူးပေးသွားပြီဒါတော့ခဏလက်ခံဟင်ပြင်းနေပြီဦးအောင်ကပေးသွားပြီခဏလက်ခံလက်ခံရတော့မှန်ပါပြင်းနေပြီဦးအောင်ကပေးသွားပြီဦးအောင်ကနေပြီးတော့ပြင်းနေတော့ပေးပြီလက်ခံလက်ခံလက်ခံပါပါဟုတ်ကြဟိုဘယ်လိုလုပ်ရလဲခင်ဗျလုံးလုံးကပြောရမှာခင်ဗျဟင်ဒီတာလူလေးညာပလာနဲ့ခင်ဗျလုံးမှာမဟုတ်လားပေါ်ရင်မတ်တက်ကလည်းမခံနိုင်ဒီဖို့တော့ပြတော့မျိုးနဲ့ဟင်တို့ကသိနေတာကိုကတို့ဒီစက္ကန့်တစ်ချက်မှာရုပ်ကတိပေါင်း6000ကျက်ပြီးသွားတယ်ပြတော့ဒီပြလိုက်တဲ့မိဘတွေတတိပိမတ်တက်ပြီးသွားတာနောက်ဟာဒီမိဘနဲ့အသားတူတဲ့ရုပ်အသေးသေးတွေစားထိုးထားတာဟင်ဒီသားလည်းဒီလိုပဲတို့တတိပိလိုက်တဲ့သားဟာအဲ့ဒီနေရာတွင်ပြီးသွားပြီနောက်ဟာကသူ့ရဲ့ကံချင်းဥရုချင်းအဟာရချင်းသိရရှင်တတ္တိနဲ့သူလာတဲ့နောက်နောက်ရုပ်တ္တိပဲရှိတယ်။ကောင်းဖရာကအနိစ္စမမြဲဘူးကွာ။ဒါကမြဲ။ပြည့်တော့ကိုသိထားပြီးခံစားနိုင်ကောင်းတယ်။ဖရာကဒုက္ခလို့ပြောထားတာ။ခေရင်နေ။ဖရာပြောတဲ့အတိုင်းလေ။ဟင်စိတ်တလောက်သာယုံနေတာပါမစိတ်ထားမယုံနေပါဘူး။ဟုတ်ကလားဟိ။ပြီးတော့မပိုင်ဘူးဆိုတာလေကိုကိုကိုတောင်ပိုင်နေသေးနေတာဘယ်လိုလုပ်မှဖရာပြောတာနဲ့မကိုက်ပါဘူး။ယုံနေဘူးဗျ။အဲ့တော့ယုံနေရထားပါဗျာ။သာသနာနဲ့လည်းကျုံပြီ။တို့လို့ဖြစ်လဲရနေပြီဖရားခိုင်းတဲ့တိုင်ယုံလို့လဲအာထုတ်နေပြီအလွန်အကျွတ်တို့တော့ပပိစိတ္တဟောတို့ဒီသင်္ကန်းဝဋ္ဌာပြောတာမဟုတ်ဘူးကွကာမအာယုန်နဲ့ကအလွန်အကျွတ်ဖြစ်နေတာကိုပြောတာမှန်ပါပါဟင်
ဟင်ပြီးရင်ကျင့်နေတဲ့လောကီအာယုံဘောကသိတ်ကလေးအလို့အကျွတ်ထွက်ဖို့ကြတော့လဲဘယ်နဲ့တော့ကျင့်နိုင်ရနိုင်လားမရပါဘူးကျင့်လာရင်ညာကြီးတယ်မှန်ပါဗျဟင်ဟုတ်ကလားဟိအဲ့တော့ဘုရားဖြစ်နေလဲသာသနာနဲ့ကျုံနေတဲ့လူဖြစ်နေလဲရနေတယ်ယုံလဲယုံနေကျင့်နေတင်နိုင်မသိနိုင်ဘူးတောင်းလို့တို့လည်းတုံလပါတဲ့ထဲတယ်ပါပိတိတာဘာသာပြောတာမှန်ပါဗျဟင်အဲ့ဒီတို့ကျင့်နေတဲ့လောကီအာယုံပေါ့ကာမသိပ်ပေါ်ကနေအလွတ်ကျွတ်သိကလေးထွက်နိုင်တာကိုဆိုလိုသည်ပါပါအဲ့ဒါကိုပါပိတိတာပြောတာမှန်ပါဟုတ်ကလားဟိမှန်ပါအဲ့ဒါလည်းခင်းရင်းနေတဲ့ဒါခင်းရင်းလို့ကျင့်နိုင်မသိနိုင်တာပြောမှန်ပါဟိဆွဲရောဒိတ်တတိရောသိတိုက်သလိုပဲမှန်ပါဟိတာတာတောင်းတပြီမဲ့သူရပွဲရတာတယောက်လောက်ကြည့်တာတင်ပါဟင်သာသာတသိန်းတော့တိုက်ပြီမဲ့တို့ဘူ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 အဆင့်ကိုတက်တာတယောက်တလီပဲရှိတယ်ဟုတ်ကလားဘုဟင်စိတ်တိုက်တိုက်ဘူမဖြစ်နိုင်ဘူးဟင်ဒါအမို့တို့ပပိစိတာလည်းခဲရင်နေတဲ့ဟင်အဲ့တော့ခဲရင်နာတဲ့အင်မတိအင်မတန်ခဲရင်နာကတော့တို့တသမတဝနာလားမှန်ပါပါဘုရားသူတော်ကောင်းတရားနာဖို့ရကြတော့အတိတုံလပါဖြစ်မှန်ပါပါဘုရားရိုးရိုးတုံလပါတော့မဟုတ်အတိတုံလပါတဲ့အဲ့တသမတဝနာဆိုတော့ဒီဖရာရှင်ရဲ့တရားတော်တွေကိုကိုယ်တိုင်တွေ့ကိုယ်တိုင်ပြီးပြီးဟောတဲ့ပုဂ္ဂိုလ်တွေကိုဆိုလိုသည်သူတို့ကြတဲ့ကိုယ်တိုင်တွေ့တာကြောင့်ခါခါနာနာပြောနေတယ်မှန်ပါပါပြီးတော့ဒီတရားတော်ကိုမေရှိချင်းပြောနေတယ်ဟုတ်ကလားမှန်ပါပါအဲ့ဒါကြတော့ဘာနဲ့တူတုံတို့တက်နေပြောရင်တော့သစ်ဖြင့်ပြီးနိုင်တဲ့ပုဂ္ဂိုလ်ထင်တယ်မှန်ပါပါဟင်အဲ့သစ်ဖြင့်ပြီးနိုင်တဲ့သစ်ဖြင့်ရေကောင်းတယောက်ရဖို့ကတာရွတာရွလိုတယ်သစ်ဘလောက်တိုက်တိုက်သစ်ဖြင့်ရေကောင်းမှထင်တယ်မှန်ပါပါသစ်တာဘလောက်ပဲတတိရှိနေနေသစ်ဖြင့်ကောင်းမှထင်တယ်ဟိမှန်ပါပါအဲသစ်ဖြင့်ကလည်းဘယ်ကဘယ်လိုတက်ဟိဘယ်ကဘယ်လိုတက်ဟိတို့ခုခေတ်တော့ဖြူဟာမှုပေါ့ခွမှန်ပါပါဟိဟိုသစ်ကိုသင်ပြတာဖြူဟာမှုကသင်ပြနေတယ်ထင်တယ်ဟိမှန်ပါပါအေးအဲ့ဒီဖြူဟာမှုကောင်းလုံးရဖို့ကြတော့အင်မတိအင်မတန်ခဲရင်းနေတဲ့အဲ့ဒါကိုတို့သာတော့သာဓမသဝနာတိဒုံလပါဟိမှန်ပါပါတာမို့ဒါတွေတို့ခဲရင်းနေတဲ့အဲ့လိုခေါ်တာမှန်ပါပါဒါကလူဘဝရောက်တုံးတောင်ဒီ၅ချက်နဲ့ပြည့်စုံပါမှန်ပါပါဟိမှန်ပါပါဟိသူတော်ကောင်းကြီးရဲ့ခုနကနှိုးတော်တဲ့ဟာကသူတတ်ထွက်မင်းကုန်းနေမဟုတ်ဘူးလားဟင်ဟင်ရန်သူကဘယ်လိုကွရန်သူရဲ့သဘောကိုလည်းသူတို့သိတယ်ဟင်မိမိရဲ့တတိဟိုလည်းသူ့နေရာလေးနဲ့သူအတုံးချတတ်ဖို့လေဟင်ကြဖို့လိုသေးတယ်ဟင်တတိရှိဝင်မယ်ဟိုမယူရလို့လို့ရဘူးဗျမရပါဘူးဟင်အဲ့တော့တတိလေးကိုသူ့နေရာလေးနဲ့သူအတုံးချတတ်ဖို့ဆိုတာသစ်ရှင်ကြီးကောင်းပါဗျမရပါဘူးအဲ့တော့ဒီသစ်ရှင်ကြီးလို့ခေါ်တဲ့ဆရာသမားပုံမှာပေါ့လေသာဓမတဝနာပါဟုတ်ကလားဟိအစ်ထာရဖို့ตาရွေ့ตาရွေ့ခင်းရင်လေလို့ဘုရားဟောခဲ့မှန်ပါအဲ့တော့တို့ခုခေတ်သာသနာမှာတော့ဖြင့်အရိယာမသိသုံးသေးပါဘူးဟိနေရာတိုင်းမှာပါဗျာကေသေးကြီးစခန်းနေတို့ပါတော့ဤဘေးကေသေးကြီးမိဘေးကေသေးကြီးတို့ပါတော့ဟိဒီလီဘေးကေသေးကြီးဆိုပြီးတော့ကေသေးကြီးတွေဖွင့်လာလို့ပဲဟိသူ့နေရာနဲ့သူ့စိတ်ရိုက်နဲ့တိုက်မဲ့ကမ္မထံကိုပေးနိုင်တဲ့ဆရာတွေနေရာတိုင်းမှာရှိပါတယ်။ဟင်ပေးလေပေးနေပါတယ်။ဟင်ဒီအခွင့်ကောင်းကြီး၅ခုကိုလက်လို့ထုံးချုံမှာသို့လို့ဖရာရှင်ဟာအမြဲတမ်းတတိပေးသွားတယ်။ဟုတ်ကလားဟိ။အဲ့တော့ကိုကြိုက်တဲ့နီးလေးနဲ့ပါဗျာ။ဘယ်နီးလို့မဟုတ်ပါဘူးဗျာ။ဖရာဟောတယ်ကြီးတယ်။မှန်ပါပါဗျာ။ဟုတ်ကလား။အဲ့တော့ဖရာဟောတယ်ကြီးတယ်ပဲ။ကိုစီရိုက်နဲ့ကြိုက်တဲ့ကမ္မထံကြီးအဲ့ဒါကိုနဲ့ကောင်းတာပဲ။မှန်ပါပါဗျာ။ဟင်ဖေရိုက်နဲ့ကမ္မထာနဲ့သူကြိုက်ပေးပြီးသားဟုတ်ကလားဗျအဲ့တော့ဘယ်ဖေရိုက်ဘယ်ကမ္မထာလေးပဲရတာရတဲ့ကမ္မထာလေးကိုသူ့ခုနကသီလယူတော့ကတတိပေးတဲ့အတိုင်းလေးသူ့မို့သူ့တက္ကရာမတွေအာမဘန်တိခံထားတဲ့အတိုင်းနဲ့အပမဒိနာပံပါတိတာမှန်ပါပါဟင်ဒီတရဏဂုံသုံးပါးတစ်ပါးပါးကိုမမိတ်မလျော့မပော့မဆတဲ့တတိနဲ့တဲ့ဒီလိုတင်တယ်မှန်ပါပါမိတ်မနေနဲ့တဲ့ပော့ပေါ်ကြီးလို့မနေနဲ့တဲ့မှန်ပါပါဟင်မတဲ့နေရာရှော့ရှော့မလုပ်နေတဲ့ခတ်တင်းတင်းလေးထင်တယ်။မှန်ပါပါ။ပြီးတော့ဘယ်ချိန်မှဘယ်ခါမှသမေစာတုံးမှုရေချိုးနေတုံးမှုဘယ်သွားနေတုံးမှုလို့ခါမနေနဲ့။မှန်ပါပါ။ဟင်သမေစာကသူ့စားတဲ့ခါအဲအစွဲယုံနဲ့အစွဲနံကစားလိမ့်မယ်။သူ့တတိယကိုလုတ်เสียချာကိုလုတ်။မှန်ပါပါ။ကိုမှတ်တဲ့နီးနဲ့မှတ်ဘယ်နီးနဲ့မှတ်ရမှာမဟုတ်ဘူး။အမှတ်တစ်ခုရှိဖို့ပဲကိုစရဏတစ်ခုရှိဖို့ပဲထင်တယ်ဟိ။မှန်ပါပါ။ကိုနှစ်သက်တဲ့နီးနဲ့ပါ။မှန်ပါပါ။ဟင်အဲ့ဒီတိုင်နေမှတ်နေလို့ရှိရင်ဒီအခွင့်ရေးလေးမျိုး၅မျိုးဟာတို့လည်းထင်မရောက်နိုင်ဘူးလားမှန်ပါပါဖရာနဲ့တွေ့ရသာသနာနဲ့ကြုံရကြိုးလားမှန်ပါပါလူဖြစ်ရကြိုးလားမှန်ပါပါပြီးတော့ဗုဒ္ဓဘာသာဖြစ်ရှင်ညိုရကြိုးတရားလားမှန်ပါပါဟင်မှန်ပါပါအဲ့ရလာမှာပဲအဲ့လူရဖို့ရအတွက်တို့ဒီအပမာဒတတိနဲ့ဟောဓမ္မတရဏကိစ္စာမိကိုကောင်းတဲ့ပေါ်သားမှာယူတော့ကတော့ဓမ္မတရဏကိစ္စာမိပေါ့
ปวาระคาจะรอนิดแต่กรรมฐานเลยนิดแต่ดาบว่าบาเนี่ยพุทธานุตติกรรมฐานตู่พุทธานตระนังกิสามิอยู่ในกาลจะรอพญาคงกูว่านิดแต่ดาบว่าบาเนี่ยแต่ละตู่อยู่ตรงงาตระนกุงจะรอตู่ตีละอายาจะรอตระนกุงทีไหนเฮ้เตียอายาจะรอตู่กรรมฐานลุต้องมาตะเปียเอ๊ะตังฆะคงกูว่าตะบาบาเปียอยู่ตรงงาตังฆะตระนังกิสามิล่ะเปียพอปวาระคาจะรอตังฆะคงกูว่านิดแต่ดาลิบว่าบาเฮ้အဲ့ဒါလေးဘွားနေတို့တိတ်ကလေးတို့တွေးအောင်မလားဗျာတွေးပါဗျာတွေးချိန်မရအောင်ခိုင်းတာပါပါပြီးတော့အစ်အစ်နောက်ကပြေးအောင်မလားဗျာပြေးချိန်မရအောင်ခိုင်းတာပါဒါလေးပဲပါနဲ့မှတ်မှတ်ပါဒါလေးပါအဲ့တော့တို့တိတ်ကလေးအဟောင်းကိုလည်းမတွေးဘူးအစ်စ်ကိုနောက်ကိုလည်းမပြေးတော့ဘူးဆိုရင်ကိုယ်စိတ်ကလေးဟာကိုယ်နေရာတဲ့တယ်မရှိနိုင်ဘူးလားအဲ့တော့ပြစ်စုတ်ပန်တဲ့တယ်ရေလို့ကြိုးစားတရားလို့သေးသလားဟုတ်ပါဗျာဟိဒီမကလေးမှနေလို့စိတ်ကလေးကဒလသအဲစိတ်စိတ်လေးသွားနေတယ်သူအမှတ်ကလေးကဒလသတတ်မှတ်နေမြတ်တ္ထာလေးနဲ့ပေါ့ဟင်ဘဝနဲ့လမ်းမှမဲ့ဆိုဘဝတလားအစကအဆုံးဟင်မှဟင်အဘဝတလားရဲ့အစကနေအဆုံးမှအဲနာသီဝကမှတ်ခြင်းသလားနာသီဝဝင်လေးအစာလေးရအဆုံးထွက်လေးအစာလေးရအဆုံးဒါတိကိုအစကနေအဆုံးအဆုံးကနေအစကိုဒလသဟင်အဖိုးတို့လဲထုံးတယ်လို့လေလဲထုံးတဲ့ကပတ်နေအောင်ထပ်နေအောင်ထုံးတယ်လို့ဒီမှာလဲဆက်နေအောင်ထပ်နေအောင်တက္ကတို့သာကတော့ဘာနဲ့ဥပမာပေးတော့မိုးတာနဲ့ဥပမာပေးတယ်ဗျမိုးတဲ့အမိုးဟာဆက်ယုံမှာမကဘူးထင်တယ်ထရတာထင်တယ်ဒီဆက်ယုံနေဆိုမိုးယုံမှာပေါ့ယုံပါပါအဲ့တော့ဆက်တဲ့နောက်ဖို့ထရသေးထင်တယ်တက္ကလည်းဖိုးတို့မိုးတယ်ဆိုလက်တစ်ခွာသုံးထင်တယ်တက်ကဲဆိုလက်တစ်ခွာသုံးတော့တို့ပဲဟိုအောက်ပိုက်ကြတာတနည်းမိုးတာဟုတ်ကဲ့ဒီနေ့မူဆိုလည်းဒီလက်တစ်ခွဆုံးတော့လက်တစ်ခွဆုံးတော့အဲ့လောက်ဒီကိုထပ်နေအောင်မိုးရတယ်ဒါမှမိုးမอยู่တာဟင်တို့ဒီမှာလဲတို့မှတ်နေတဲ့အမှတ်ကလေးကိုဖတ်နေအောင်ထပ်နေအောင်စရုံနဲ့မပြီးပါနဲ့ထပ်ပေါ်အောင်ကိုရှေ့မှတ်နဲ့နောက်မှလေရှေ့မှတ်နဲ့နောက်မှရှေ့မှတ်နဲ့နောက်မှအဲ့လိုဖတ်နေအောင်ထပ်နေအောင်တို့မှတ်နေလို့ရှိရင်ခုနကတို့စိတ်ကလေးဒီအဟောင်းလေပေါ်ပြီးတွေးခွင့်မရှိဘူးဟုတ်ပါမလားဗျာအတိအာယုံတော့ဟောသူ့လိုက်ချိန်ရလို့အချိန်အားရအောင်မလားမရပါဘူးသူ့အချိန်အားမရအောင်ခိုင်းတာပဲဒီလိုခိုင်းလိုက်လို့ရှိရင်ဒုသိကလေးတွေပြစ်ဆုတ်ပါတဲ့တဲ့ကိုလုံးနေတဲ့ဘော်တွေတဲ့တဲ့မကြဘူးလားကြပါပါတယ်ဒီအဲကိုလုံးတဲ့နေတဲ့ဘော်တဲ့တဲ့ကြရင်ကိုအကြောင်းကိုသိရောပေါ့ဗျာသိပါမယ်ဟင်မြဲသလားမမြဲသလားဘာသူ့မေးဦးမလုံးကြဘာသူ့မမြဲရဘူးကောင်းသလားဟောဗျာမမြဲပါဘူးဆက်ပိုင်းသလားမပိုင်းသလားဟောဗျာမမြဲပါဘူးငါရှိမရှိဟောဗျာမမြဲပါဘူးဒါသူ့ဟာသူဖြစ်ပြီးမှာဆိုဒီအရေးကြီးတာတော့ကိုလုတ်တဲ့ဘော်လေးကိုကိုစိတ်ကလေးတည့်တယ်ကြဖို့မှန်ပါဟင်သူ့ရုပ်ပေါ်သူ့နံတင်မိဖို့ထင်တယ်မှန်ပါအဲ့ဒီပြစ်ဆုတ်ပန်တဲ့တယ်လေးကြနေဖို့မှန်ပါအဲ့လိုဖြစ်စီကျွန်တော်ဘုရားရှင်ကခွေးငါးမျိုးကိုမင်းတို့ကွာဒီဘဝရောက်တုံးလေးသာသနာနဲ့ကြုံတုံးလေးမင်းတို့တရားလေးတွေရှိနေကြသားပဲဟုတ်ကလားမှန်ပါအဲ့ဒီမှာဒီခွေးလေးငါးမျိုးကိုမင်းတို့ရအောင်ယူလိုက်ကြမှန်ပါဟင်ဒီဘဝဆိုထိုးတော့ဒုက္ခကြီးလေးပေါက်သွားအောင်ဟင်တဘောသို့သို့တော့ဒုက္ခကြီးလေးပေါက်သွားအောင်ပေါ့အဲ့တော့တို့အမှတ်ကလေးတမတ်မှတ်လိုက်အမှတ်တမတ်မှတ်လို့အလကားလို့မထင်ပါနဲ့ခြေလန်းတလားမက်ကိုတိုးနေပါမှန်ပါဟင်ဒီအမှတ်ကလေးတမတ်အလကားဖြစ်မသွားပါဘူးမှန်ပါဟင်တို့ရှိခိကတော့ငွေဟိုးဖို့ရဲ့မှန်ပါအိုးညီကြီးတွေကနေပြီးတော့အညီကြီးစင်းတို့ထွက်လာတဲ့ငွေထင်တယ်ဟိမှန်ပါအဲ့ဒီငွေလေးတမတ်ရတယ်ဒီတမတ်ဟာလကားမထင်ပါနဲ့ဒီနေရာညီကြီးတဲ့မြုပ်သွားလို့မြည်ပြန်ဖြစ်အောင်မလားဘုရားမဖြစ်ပါဘူးဟင်တို့ရွှေရောမဖြစ်ပါအေးအဲ့ဒီတိုင်းပါဒီအမှတ်ကလေးတမတ်ဟာကိလေသာငြိမ်းသွားအေးသွားပြီးသင်ကျင်းနေတဲ့စိတ်ကလေးဖြစ်တဲ့ဆိုရင်အဲ့ဒါဘယ်တော့မှမဆုံးဘူးလေးဘန်းထူသွားတယ်ကျုပ်ဒီတော့ဒီတရားထဲရမယ်ဟုတ်ကလားဗျအဲ့တော့အမှတ်ကလေးတွေဘယ်ကရရဒါလေးတွေမှားပြီးအပမာဒတတိထင်တယ်ဟင်တရဏဂုံအပမာဒလေးနဲ့သုံးလိုက်ရင်ဒီတုံတော့အပမာဒာလေးနဲ့ပါသွားလိမ့်မယ်ထင်တယ်။ဟုတ်ဝေရတမအပမာဒာလေးကိုပါမသွားနိုင်ဘူးလား။အပမာဒာ၃ချက်ကိုဟောဒီတရဏဂုံတစ်ချက်ထဲနဲ့အကုန်ပြီးသွားတယ်။ဟုတ်ကလားဗျ။ဟင်တို့အဲ့လိုလေးတွေထောင်ရွက်နေရမယ်ဗျ။ဒါမှဘုရားရှင်အရေးကြီးဆုံးလို့သာသနာနဲ့ကြုံတုံး။ဟင်လူဘဝရောက်တုံး။ဟင်ပြီးတော့ကျမ်းမာရေးလေးရတယ်ကောင်းတုံးလား။ပြီးတော့ဆရာသမားဆိုတဲ့သင်ပြမယ်ဆရာတွေလည်းရှိတုံးလား။တို့တုံးလေးတုံးကိုတိုင်ထောင်ပြီးအင်တဖောင်ဖြစ်အောင်ကြိုးစားရမယ်။ဟင်ကြိုးရနိုင်မှာမလားဘို့။ဘယ်တော့တော့ဘယ်တော့တော့ဘို့တုံးလေးလုံးကတော့တိုင်ထောင်ပြီးလဲထားလားထောင်သားလား။ဟင်မင်းကလည်းဒီလိုပဲလျှောက်တာပဲ။ဘို့မင်းကလည်းခုနာဒီကနေ့လည်းခုပဲအဖို့ခုနေဘယ်တော့မှတက်မှာမဟုတ်ဘူး။ဟင်မင်းအမေလည်းဖို့ခုကသာမှာပဲမို့လား။မ
อพ่อว่าคู่นี่พี่จะดูบ่ว่าบ่ล่ะใช่มาบ่ตุ๊บ่ล่ะบ่ล่ะหึเออดงละบะสิไอ้เหล่าเยจีดาบ่มาล่ะเออพะยันเล็ดแท้ดงอ่ะ45ว่าฮ้อบ่ดงละบะ45ว่าฮ้อตัวเด้คุณน่ะอะจิงบ้องก็ต้อง6425จิงจ้ะเออญีรอานันดาก็ตะตอตูก็120จ้ะมาปรินิพพานมาล่ะหึทีมากัตตบกุโรจีอ่ะตะตอ140มาปรินิพพานคือชินบากูก็ตะตอ160จ้ะมาปรินิพพานเออญีรอานันดาพอเป็ดดอก็พะย่ะชินได้40ปูนี่ตัว120จ้ะมาดิพะย่ะชินก็70โอ้เออตูก็พะย่ะชินได้แต่ตรงก็ตอดาบาเพ็งเนี่ยพะย่ะนอกก็วิยาวิสပြူတဲ့ပုဂ္ဂိုလ်ဖြစ်နေသူလိုက်နေတယ်။ကိုရဝသားလေးရောက်လို့အဲ့ဘုရားပရိနိဗ္ဗာန်ဆံပြီးသူ့သာသူပေါ့လေကဆုံလာပရိနိဗ္ဗာန်သာနာထင်ပါလေ။မေယုံလာပြီကိုသင်္ခါရဏတင်ရမှာကွ။ဟင်ဘုရားပရိနိဗ္ဗာန်သံဃာရှိတဲ့တန်ဃာတော်တရားဟိုပြောဒီပြောပြောကုန်ပြီလေ။အဲ့တော့ဘုရားရှင်ရဲ့သုံးပါးတွေသင်ခေါ်မှာဆိုလို့သူ့သံဃာရဏတင်တာကွ။အဲ့တန်ဃာရဏတင်တော့ဒီညီတော်အနန္တပါမဖြစ်မှာဘူး။ဟုတ်ကလား။အဲ့တော့ညီတော်အနန္တကယဟန်နာလည်းဟုတ်ဘူးဗျာ။ဟင်မှန်ပါဗျာသူကတို့တော့တာပါမရှိသေးတယ်အဲ့တော့ तू အဲ့ဒီမှာပြင်းပြင်းထန်ထန်အားထုတ်မှန်ပါဗျာအားထုတ်ရဘူးမှန်ပါဗျာမှန်ဝင်နေမှန်ပါဗျာပြီးတော့တို့ရဟန္တာကြီးကလည်းသူ့ကိုအားထုတ်ပြီးကျင်တော့သူ့စားတယ် तू ကလည်းအာနန္ဒာဆိုတော့ဘုရားမရှိတဲ့နောက်ပိုင်း तू ကလည်းတော်တော်လေးတကူကြီးမှန်ပါဗျာဟောဘုရားရဲ့ညီတော်ဟိုးအဲ့တော့ဟောပေးတယ်လေ तू ချင်းကသူ့ချင်းက तू ကအဲ့ဒါတွေပြောနေတယ်အဲ့ဒါချိုးရဟန္တာကြီးတွေကပြောတယ်ဘာတော့ဂေါရမခွတ်တကိန့်တိပိရိကတရိတတိဆိုတာအဲသူ့ကိုပြောတာအာနန္ဒဂေါရမခွတ်တကိန့်တိပိရိကကရိတတိသာလို့ပြောတာပမာလို့တော့ဂေါရမနွယ်ဘွားအာနန္ဒချစ်တာတဲ့နေအဲ့လိုပလစ်ပလစ်ပြောနေကြည့်ရင်ဘာအကျိုးရှိမှန်းတော့ပြောဒါလည်းသူကလည်းပလစ်ပလစ်ပြောတော့ဟင်ရဘူးအဲ့တော့ရဟနာကြီးကတတ်နိုင်ဘူးသူဒီလိုမပြောရင်တော့ဟိုလိုပြောမှရတယ်ဟွန်းသံဃာရင်တရားမှာတော့ဟုတ်တယ်ဒူတဲ့လည်းနှက်ချီမတင်လာတဲ့လည်းတပါပါသေးဘူးအဲ့တော့နှက်ချီမတင်ဘူးလို့ပြောတော့သူခံနေမှုဟုတ်ဘုရားရဲ့ဟိုတို့ပါတော့စကားတော်တွေသူကုန်သိတာတာငါသိကင်းညကျင်းလိုက်ပြီးတာတော့ကျင်းမဲ့ကျင်းတာကြောင်းမန်းခန်းနေကြောင်းနေရညာတော့ညာဘူးဘယ်တော့ထိကျင်းတော့အဲနေုံလာပြီးနေအဖိနေညပြောင်းကျင်းတာလေအဖိနေညအာရုံတက်ပြီရဘူးအဲ့တော့သူမှန်ချပြီသူနေ့ဆိုရင်ဆယ်နှစ်လောက်ဆိုရင်တန်ခိုင်လာတင်ရတော့မှလေအဲအာယုဒ္ဓတိရတော့ဘူးလေမှန်ချလိုက်ပြီသူတော့မန်ဘလောက်ချတာသူမှတ်ထားတဲ့အမှတ်တရအလကားဖြစ်သလားဟိဖြစ်ဘူးဗျာအဲ့တော့သူမှန်ချပြီးတော့အဲ့ဒီခြေလေးဖေးဗျဖေးပြီးတော့သူအင်ဂျင်လေးဟိုသူ့ရဲ့တလုံးလေးခေါ်မှာပေါ့လေအဲ့ဒီမှာဆဲလိုက်တာဗျအဲ့ဒီမှာခေါင်းကကောင်းအောင်ပေါ်ကိုမကြခင်ခြေတော့ကမြေကအလို့အဲ့ဒီဣရိယာပေါ်လို့နဲ့ညာနာဖြစ်သွားတာဟင်မန်လေးတစ်ခုခံထားတာဘယ်တော့ကြောက်ဖရာဟောခုမန်လေးပြော့ထားတယ်ဟောဟောသူသူမှတ်တဲ့အမှတ်တရားကိုလုံးတန့်ပွင့်တော့တာအဲ့ဒီမှာညာနာဖြစ်သွားဗျအဲ့တော့တင်္ဂယနာတင်နေသူပါတော့ဗျတင်္ဂယနာတင်ပြီးရောအဲ့ဒီဘွယ်တိဖုံးတယ်ပြောလိုက်ပါလို့ဗျအဲ့ဒီဖုံးပြီးတော့သူရန်ကိစ္စပြီးသွားပြီလေအဲ့တော့သူရွာကြီးနေရွာသူဖုံးခံသွားတယ်အဲ့ဒီရွာကြီးနေပါဆုံးခံသွားရင်လည်းငါ့ဝင်နေရတယ်ကိုဘယ်တရားဟောရပါမလို့ဘယ်တရားဒီအရေးကြီးဆုံးလို့လို့သူစဉ်းစားလိုက်တယ်မှန်ပါပါအဲ့ဒါနော်တော်ဒီဘယ်တရားဖြင့်ဘယ်တိုင်ဒီမှာဘု து အကြောင်းပြုပြီးပါဟောပါပြီသူအကုန်သိတယ်လေမှန်ပါတစ်ချိန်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 ကြီးတယ်ဒီဒုံလဘကြတော့45ပါဟောသွားတာမှန်ပါပါအဲ့တော့ဒါဒီအရေးကြီးဆုံးလို့ဒီနေရာဒါဟောတာပဲငါလည်းဒါပဲဆက်ဟော40လုံးလို့ဟောတယ်သူရတက်တော့120ဆိုတော့40ပေါ့လေနောက်ထပ်ဒါလည်းဒီဒုလဘကြီးတဲ့ဟောသူ့တော့လူဒီဆင်းတဲ့မိကြီးတဲ့ညာမှန်ပါပါဆင်းကသူ့တခါတလေနဲ့စာရင်မတ်တက်နဲ့မိအင်းလေးလို့လေးပက်ကြီးထောက်နေတောင်းနောက်ကအနေတာချုံလေးနဲ့တတိပေးရတယ်မှန်ပါပြီးတော့ဆင်းဦးသီးရတဲ့နေရွယ်ကလေးကိုဒူးလေးနဲ့တိုက်တိုက်ပြီးတော့တတိပေးရတာဗျာဟင်တခါတလေစာရင်မတက်နဲ့မေ့သွားရင်လေအဲ့လိုဒီဒီတိုင်းကြီးတယ်ဗျာစာလည်းမစားဖြစ်ဘူးလေဟင်မေ့မေ့ကြီးတယ်ဗျာတို့တော့အဲ့ဒီဆင်ကဘလောက်ဖယ်မေ့မေ့တို့တစ်တုံးကြီးကိုဆွဲလိုက်ဟာဆိုရင်တစ်ချက်တတိပိတစ်ချက်ဆွဲတယ်ဟင်တစ်တုံးကြီးကိုတစ်ချက်ကွာလိုက်ဟာဆိုတဲ့တော့တို့ဟာတွေကြတော့ဆင်နဲ့လူနဲ့ဘယ်ဟာကပုံမေ့ဟုတ်
ဖို့ဖို့ဖေးနဲ့ဖေးနဲ့ဘဒွားပုံမေးတော့ဘဒူဒီအမေရပါတိုင်းအဖေးဖင်းအောင်အဖေးရော့တော့ဟင်ဖင်းအောင်ရော့တော့အဖေးပေါ့တကယ်လို့ဖင်းတဲ့ပါတော့ဖေးလို့ပြောရမှာလားဖင်းအောင်ရော့တော့ဖေးလို့ပြောရမှာမေးရရောရင်ဘာကနေမရောမှာတော့ရ။ကျန်တာလေးလည်းရောမှာပေါ့ဖူးရ။ဘယ်ဟာများဖို့မရောသေးလို့တော့ဘူး။ဘယ်နာများဖို့ကဖူးရတာတဲ့ထင်လို့တော့။အဲဗျာဒီဖို့တော့ဆုံးမချုပ်တတ်တော့ဘူးနဲ့ဆုံးနေတာပဲ။မချုပ်တတ်ဆုံးတော့ကမချုပ်နေပေါ့ဗျာ။ဒီဖို့နဲ့တာတော့တွေ့နေတယ်ဟင်။ဟင်။ဟင်။သင်္ဃာမခိုင်းတာတော့ဒီဟဲ့။တို့ဟာတွေကခိုင်းနေဒီတန်ဃာတွေတွေ့တိုင်းတွေ့တိုင်းလည်းအမျိုးရံပြနေတော့ကိုလိုက်ဟာကိုလိုက်ဟာခိုင်းတာပဲထင်တယ်ဘယ်နှခါကုတ်ခဲကိုကုတ်ခဲလားဟင်အဲလိုပွဲတိုင်းပွဲတိုင်းဒီလိုတန်ဃာတော်တွေကတတိပေးတယ်ဘယ်နှခါများကုတ်ခဲတော့ဘယ်နှခါကောတော့ကြည့်ရဲကောမင်းမထင်ပါဘူးဟင်ဘုဒီတိုင်းနဲ့ပြီးမှထင်ပါတယ်ဟင်နေဝင်တော့မေးဗျာကျိုးသားတော့မအောနေတော့အိုးပါတော့ဘုန်းကြီးလူပဲနဲ့ပြောအောင်ပါပါတို့စီအောင်ဥိလာသားတော့ပါမယ်မထင်ပါဘူးအဲ့ဒါလည်းပြောရသေးတာဟုတ်ဘုန်းကြီးတို့ကဘာလုပ်ဟင်အာမိမ့်မရှူအဲ့ဒါတည့်ရတော့ဒီတိုင်းတော့ထားလို့မရဘူးယောက်ခမတွေကပြောတာပေါ့နေ့ရောက်တိုင်းတဲ့ခင်းအဲ့ဒါနဲ့ခိုင်းတယ်ပြုံးလို့ခိုင်းဟုတ်ဟင်အဲပြုံးမလို့ဘူးနဲ့ဘယ်ပြောအောင်အိတ်နေတဲ့ဟင်မဟုတ်တော့ပေါ်သွားလို့နေပြီဝန်တဲ့နေပြီတော့အိုးတုတ်တာဘွားပြိုးတရားလေးတော့တဆွဲမှအစိတ်ပါလို့ဆိုတဲ့ဟိုဘက်ခွေအိတ်သွားပြန်တော့တောက်နေရပါတချက်ထိုးတော့ကြတခါပြောမွန်တိန်မီတဲ့နှုတ်လို့ဆိုတဲ့တခါသူ့နှိုးပြောတော့တခါမျက်စိဖွင့်ကြည့်ပြီအိုးပြိုးတရားမှလေးဆွဲဟာတဆွဲမှအစိတ်ပါနှုတ်တာပေါ့ဟုတ်နှစ်ချက်ထိုးပြီးတော့ဟင်အဲနှိုးပြန်ရောအဖွင့်ကြည့်ပြီးအာပြိုးတရားမှလေးဆွဲတဆွဲမှအစိတ်ပါဟာလို့ဆိုတဲ့မကြပါဘူးလို့ဆိုတဲ့နေသားပါဘူးပေါ့ဒါနဲ့လေးနိုင်ထိုးပြီးတော့နွားတွေတောင်ပြန်သွားလို့ဆိုဒီချိန်ကျမှတော့ဘယ်တော့မှရဘူးပြားလို့ဟုတ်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 ဝင်တယ်လားဝင်တယ်လားဟင်ငါတို့နွားတွေချိန်လားဘယ်ချိန်ရောက်နေဖိုးရွယ်လားဟုတ်ကဲ့ပါဘောမဘယ်ဝင်တယ်ရေညာဘာဒါလေးကဝင်တယ်ဆိုပါလားဟဲ့ဟင်ဘောမဒါလေးကဝင်တယ်ရေဟင်ဟင်ဟုတ်ဒါလေးမွန်းတဲ့ရှိသေးတယ်ကွာကြည်သားမအောင်ဟေးတို့ဘေးတက်ကမမြင်ဘူးမော်ရက်ကြီးအထကြီးကြပါမဟဲဟင်ဟိုတို့ဖွားတင်ငါပိုင်ကြတာမဟုတ်မတို့အိမ်ကိုတို့အိမ်မှာမွန်းတဲ့လေးတယောက်ရှိတယ်လို့ဟင်ဇာတ်ထဲမှာမွန်းတဲ့လေးတယောက်ရှိတယ်လို့ပြောတော့မဟင်သူများတွေနေနေတာနေနေပြီးတို့ဖိုးအောင်အဖိုးဖြစ်တာတော့မွန်းတဲ့ပဲရှိသေးတယ်ဟင်ဟင်ဒီဖိုးတော့လားကြည်သားမအောင်လို့ဟေးဖတ်တင်ငါပါတာဘူးလားဟေးအိမ်မှာမုန်းတယ်လေခိုင်းခဲ့ခိုင်းခဲ့ဟေးမုန်းမတိန်နေဘူးလေမုန်းတယ်လေတော့ဒီမှာဟေးအဲ့တော့မေးလိုက်တာဒီအနှစ်40လုံးလုံးဟောတာလေတော့လောင်းစရာကြီးလောင်းနာတဲ့ဒုက္ကိုတော်ကြီးဒုက္ကိုတော်ကြီးပေါ့ဟေးဘယ်တော့ပဲဟောနေနေဟဲဟဲပေါ့ဒါနဲ့ပြီးအဲ့သူ့ရဲ့အာယုတင်္ခါရကြီးလိုက်တော့လေပြိဋိဌာန်ဆန်တော့မယ်ရှိတော့ဟင်ရှိတော့အဲ့တော့ဒါဒီလောက်ထိမေးရမလားနေနေတော့ငါပြိနေပါမဆန်ရင်ကိုပတ်လောက်ပါလောက်အောင်ကိုပြောခဲ့မှာပေါ့အဲ့တော့သုံးလံပြန်ကြွပြန်ကြွပြီးအရောက်တော့ကျောင်းတော်ကိုမကြွတော့ဘူးအဲ့ဒီရွာကြီးနေရွာရဲ့အလဲမှာရှိတဲ့သူ့တောအုပ်ကြီးကိုချိန်နေရွာလုံးကသူ့ဝင်နေရတွေကိုလာခဲ့ကြအဲ့ဒီကနေဆုံးဖုံပေးဆုံးဖုံပေးပြီးတော့အဲ့ဒီပြီးတဲ့ကာလကျတော့မှသူ့ကိုဒီဒုံတစ်ပါးတရားကိုခေါ်ချင်တာကိုအဲ့ဒီဒုံနဘာကိုဒီလိုတင်မလင်ခွေပြီးဒီလိုဟောရင်တော့အရင်လေ50လုံးလုံးဟောတော့သူတို့လုံမှာမမဟုတ်ပဲအဲ့တော့ငါမှတ်လောက်သားလောက်အောင်ပရိနိဗ္ဗာန်ဆံကနေငါကောင်းငါနေဟောသွားကောင်းငါဟောပြီးအဲ့ဒီကောင်းငါမှာလည်းသူပရိနိဗ္ဗာန်ဆံတော့မှာဟိုအဲ့တော့ပရိနိဗ္ဗာန်မဆံမီတောင်းငါတို့ကိုဒုံနဘာတရား၅ပါးကိုကောင်းငါကနေဟောသွားပြီးတယ်ငါတို့ဒီဒုံနဘာတရား၅ပါးလို့ခေါ်တဲ့ညာခဲလာတဲ့ခွေရင်၅ခုကိုသူဟောတဲ့အတိုင်းတို့လုံးမဖြစ်မယ်လို့ဒီလိုလေးသတိရသေးခြင်းပါဒီလိုလေးသဘောပေါက်သေးခြင်းလားဘာမီးတော့အနန္တဘက်ကရည်ရွယ်ချက်ပြောတာဟင်ဒီတိုင်းညီပြေမောကဒီလိုဟောပြီးမှပရိနိဗ္ဗာန်ဆန်တဲ့တော့
သိသိထူမထာနာဖြစ်မှာပေါ့မိစေလုံးလုံးနဲ့ဒါဟောခဲ့ပြီးသားကြီးကိုအဲ့တော့မတ်လောက်ပါလောက်အောင်ငါပရိနိဗ္ဗာန်စာအိမတ်တန်ကောင်းဉာဏ်နဲ့ဟောမယ်ဆိုတော့အဲ့ဒီမှာသူသုံးစားပြီးကောင်းဉာဏ်ကိုသူထမ်းသုံးသိလောက်ထိအပင်ကြီးနဲ့တက်လိုက်တယ်တက်ပြီးမှဒီဒုံတစ်ပါးတရား၅ပါးကိုဟောမိတာနဲ့ကွာလောကမှာအရေးကြီးဆုံးဖရာစွာပွင့်ဖို့ခင်းတော့ပေါ့အဲ့တော့ဖရာပွင့်တဲ့အချိန်ပြီးတော့လူဖြစ်သွားရခဲ့တော့ပေါ့အဲ့ဖရာပွင့်တဲ့လူဖြစ်ရတာတော့ယုံကြည်ခဲ့တော့ကွယုံကြည်ဒါတောင်မဲ့ဖရာခိုင်းတဲ့အတိုင်းနေယာနိကဆိုတဲ့သာသနာအလွတ်ကျွတ်သာသနာနဲ့လွတ်ခဲကျွတ်ခဲတော့ကွအဲ့ဒီလွတ်ဖို့ကျွတ်ဖို့တို့နီးပေးမဲ့ဆရာသမားလည်းရခဲ့တော့ကွဒါဟောပြီးအဲ့ဒီမှာပြိလိပါသာပြီးကိုပဲရွာဒီပဲရွာအရင်ပွားမှာဆိုတော့သူ့အပင်ကြီးနဲ့ဒီတို့အလေကောင်ကနေတချမ်းခွဲလိုက်တယ်ကိုရွာစီဘက်ကိုကောင်းကနေတချမ်းပေါ်လေဒီရာပြိပဲကိုခေါင်းကနေတချမ်းပေါ်ကြတော့အဲ့တော့လူတွေကမောကြည့်အားနေအောက်ကိုဘုတ်ဆိုကြလာတဲ့နှချမ်းကြည့်ပြီးတော့ညီတော်အနန္ဒာကြီးနှချမ်းကွဲပြီးသွားတယ်ဟေးအဲ့ဒါပြောပြန်သွားကြတယ်ဗျဟေးအဖေအဖေဟိုကဆိုတော့ညီတော်အနန္ဒာသိပြီနေတာတမျိုးကိုကသိတာကဘယ်နဲ့တူဟင်เอ๊ะอโพเลยถช้างวนไปมาบาเอ๊ะอโพฮะตู้โพว่าถช้างเอ๊ะอู้บายได้แม้มาบาดิโพเนี่ยတော့เอ๊ะตู้โพถช้างวนไปมาโพบาเว้ยเอ๊ะเออดงละบะสว่าโหพญาเล็ดแท้ก็ไม่รู้กูเล็ดแท้ยောက်นี่ดาเลดิโหตีปุฮ้อดาพญาฮะเอ๊ะพญาผิดปุเค้ายินดิพญาตาตนาเนี่ยจุโมดิดิผิดปุแล้วเค้ายินดิဟင်အဲယောဂီဘုလည်းခဲရင်လည်းအကျိုးလို့ဖြစ်ဖို့လည်းနေရနိကသွားခဲရင်လည်းဟုတ်ကလားဟင်အဲဒါလေးတွေတို့လည်းတဲရောက်တာပြီးဒီလောက်ကောင်းတဲ့ခွင့်ကြီးလူဘဝမှာဒီတမကလိုချင်ရသေးတာကိုဟုတ်ကလားအေးအဲ့မှာဝိတာခာပြောတယ်လို့တော့အဟောင်းစားလေးတဲ့တော့မပြန်ရနဲ့ဗျာမိဂါရဘုံသားကြီးကိုမိဂါရဘုံသားကြီးအေးဘာမှတရားလည်းအထုံးသူလည်းမထုံးတန်းလည်းမတောင်းသူကဟိုတို့ပြမနာဝါရဟုတ်ကဲ့ဘုရားဘာသာယုံကြည်မှမယုံကြည်တာအဲ့တော့တန်ဃာတော်တပါးကဖုံးလိုက်ကြအဲ့ဒီချိန်မှာဝိပါခာကသူ့ရဲ့ကြောက်ခမကြီးအဲ့ဒီမိဃာရကိုတို့ချမင်းကျွေးနေတာရကတိခါလို့အဲ့တော့ဟိုဘက်ကထုံးလာကြတယ်ပုံနာကြလှုပ်ဘူးယုံမမယုံတာပဲယုံမှုအဲ့တော့ဝိပါခာကပြောတယ်ကတော်ဆုံးပါဖရာတဲ့တပည့်တော်တို့အဖေကဟောင်းစားမှုပါဖရာဟင်ဟုတ်ကလားအဲ့ဒီမှာဒီဟိုချွေးမနဲ့ကြောက်ခမကြီးဖြစ်ကြတာသူအဟောင်းစားတော့သူထင်းထားတဲ့မျိုးตัวไอ้นี่มาอย่าหูเปาะๆก็ออกกูอ่ะเนี่ยโดนซ่าอยู่ไอ้ชิงูเอ๊ะโนกนาขอราพ่อดิไอ้โนกนากูตัวโดนน่ะขอซ่าอยู่ไอ้ชิงูว่าเปาะเราหูล่ะกระเดงมาพะยาเด้ตะดิเราโพยอ่ะห้องซ่าอยู่มุบาพะยาเด้เอ๊ะไอ้นี่มันมาจีนน่ะลูกไอ้นี่มาตัวตะมียักมาจีนกวยล่ะแท้นี่ซุเอ๊ะไอ้เราแท้ตัวเราตะคาเด้ตัวทิ้งตัวราพ่อเนี่ยมีนี่ดินาอยู่ป้าตัวนัวแต่ละปิ่นเราคงไล่กูเนาะไอ้มันตะกอบ้านจั่นอยู่ดอกติติเดียวคงต้องป่าป่าวตัวนี้ก็คงต้องป่าป่าวคงเนาะเอ๊ะไอ้คามาตัวต้องมาหาล่ะต้องมาไปมานี่ง่าโหบาละอ้องตาเปล่าแต่เลยโหมีอ่ะอ้องหน้าสรว่าอติกะป่าแต่กันยิกขาตุกรีซ้าไปนี่ล่ะกูเปล่าอ่ะแหะหึตัวก็เป็นเลยโหอ้องตานี่แหละหึอโพมีดาอย่าปุญญาดิบาซวยมาแท้แน่อโพอ้องตาเปล่าเอ๊ะเอ๊ะลูกโบเอ๊ะแม่ลูกโบว่าอยากต้องตีได้อาศีมีอ๋อหลุตีได้ครับๆเอ๊ะครับๆตัวคุณน่ะบอกได้หนีผู้ปีตีผู้จําได้ครับๆตีละผู้หลุตีได้ครับๆเอ๊ะตัวแต่ดีบัวก็นี่ตีได้อาศีมีผู้ดีก็นี่หลุหลุยาได้ครับๆเอ๊ะตัวโหลูกโบว่าก็นี่โหนับบัวเป็นมาบัวริยาบัวยาไม่มาได้เอ๊ะเปบงาหลุผู้ดีก็นี่หลุหลุยาได้เอ๊ะกามวกก็หลุผู้ดีก็หลุหลุยาได้บัววกก็หลุผู้เนี่ยดีก็หลุหลุยาได้ဒီလောက်ရနိုင်တဲ့နေခေါင်းတွေရှိပါရဲ့နဲ့ဒီလောက်ရနိုင်အောင်ကြိုးစားနိုင်တဲ့ရုပ်တသိတ္တတွေတို့လူဖြစ်နေရနေပါရဲ့နဲ့အလကားနေရင်အချိန်မကုန်ရသေးနဲ့အဲ့ဒါကိုဒုံလပလို့ပြောတာကဲနာကြသို့